အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်တို့ database နဲ့ချိန်ပြီးတော့အခု data လေးတွေ insert လုပ်တာပြီးသွားပြီပြီးရင်အဲ့ဒီထည့်ပြီးသား data လေးကို show ပြတာပေါ့နော်အဲ့ဒါပြီးသွားပြီကျွန်တော်တို့အခုဆက်ပြီးတော့ဗာပြောမလဲဆိုတော့ကျွန်တော် update နဲ့ delete ပေါ့နော်ဒီထည့်ပြီးသား data တွေမှားခဲ့ရင်ပြန်ပြီး update လုပ်တာရယ်နောက် delete လုပ်တာရယ်ပေါ့နော်အဲ့နှစ်ခုကျွန်တော်ဆက်သင်ပေးမယ်ဒါကျွန်တော်ရဲ့ဒီသတင်းချုပ်ပိတ်တဲ့9ရက်မှာတော့ပြမယ်လို့ကျွန်တော်ပြောထားတဲ့ဂရီတိုင်းကျွန်တော် target ကိုအဲ့ဟာတွေ insert update delete တော့ကျွန်တော်ပြီးအောင်ပြပေးပါမယ်အရင်ဆုံးကျွန်တော်တို့အရင်ရေးခဲ့တဲ့ဟာလေးကို local host ဟောခေါ်အောင်မြင်ရလားမသိဘူးခဏကျွန်တော် zoom ချဲ့ပေးမယ်နော် localhost local hot admin အဲ့ရှိမှကျွန်တော်အပါစီနဲ့ဟိုမှာ SQL တော့ run ထားပါတော့စိမ်းအောင်တော့ run ထားလိုက်ပြီးရင်အခုကျွန်တော်တို့ဒီမှာ local host base bima admin နဲ့ကျွန်တော်ဝင်မယ်နောက်တစ်ခုကအခုကျွန်တော်တို့ရေးနေတဲ့ website လေး local host post 2လား post 2အဲ့ဒါဝင်မယ်နော်အဲ့မှာယင်နေ့ကကျွန်တော်တို့ရေးခဲ့တာဒီလိုပုံစံလေးရှိတယ်နော်ဒီမှာ table လေးတစ်ခုထုတ်ထားတယ် table ထဲမှာ ID ရဲ့ပုံနဲ့ arta အဲ့ arta ဘေးနားကနေကျွန်တော်နောက်ထပ် delete နဲ့ update ဆိုတဲ့ cloud လေးတွေကျွန်တော်တို့ထပ်ထည့်မယ်အဲ့တော့ကျွန်တော်တို့ဒီနေ့ရေးတဲ့ code ထဲက front end index.php တဲ့ကနေ sorry index.php တဲ့ကိုကျွန်တော်ကဒီ div တဲ့ကိုဝင်တာဟုတ်ဒီ div ရဲ့ဝင်တာဆိုတော့ backend နဲ့ကိုသွားမယ် backend နဲ့ကကျွန်တော်တို့စီကိုရောက်လာမယ် table ထဲမှာကျွန်တော် column နှစ်ခုခေါင်းစဉ်နှစ်ခုကိုတိုးလိုက်မယ် column နှစ်ခုခေါင်းစဉ်နှစ်ခုတိုးလိုက်မယ်အဲ့ဒါကျွန်တော် copy ရေးမယ်လောက်သွားလိုက်တော့မယ်နော်ဒီတိုင်းပဲရိုက်လိုက်ပါတော့ tt ဖွင့်အပိတ်နဲ့ tt အဲ့မှာကျွန်တော်ဒီကောင်မှာကျတော့ edit ဆိုပြီးတော့ဒီ eled delete ဒီလိုမျိုးလေး column လေးနှစ်ခုထည့်လိုက်မယ်နော် reflect ခေါ်ကြည့်လိုက်မဝင်သေးဘူးတော့ဒီမှာမစေ့ထားသေးလို့เนาะစေ့ပြီးတော့ကျွန်တော် reflect ခေါ်ကြည့်လိုက်ရင်ဒီမှာ edit နဲ့ delete တွေ့ပြီဟုတ်ပြီသူ့အောက်မှာကျတော့ကျွန်တော်တို့ဒါ column အဲ့ဒီတိုင်းပဲကျွန်တော်တို့အောက်က data လေးလိုက်ထည့်ရမှာပေါ့เนาะအဲ့မှာတော့ပြောရင်တော့ဟိုဘာတွေထည့်လို့ရလဲဆိုတော့ကျွန်တော်တို့ icon လေးလည်းထည့်လို့ရတယ် icon လေးတွေလည်းထည့်လို့ရတယ်တချို့ကကျတော့ဒီက icon လေးထည့်ကြတယ်တချို့ကကျတော့လည်းဒီလိုစာလေးပုံစံပဲရေးထားလိုက်တယ်ပေါ့เนาะကျွန်တော်ကတော့ဒီမှာစာလေးတွေပဲကျွန်တော်ရေးပေးလိုက်တော့မယ်เนาะစာလေးတွေရေးတဲ့ပုံစံနဲ့ပဲကျွန်တော်သွားမယ်အဲ့တော့ဒီအောက်မှာကျွန်တော်နှစ်ခုခေါ်မယ်tt ပေါ့เนาะ tt မှာမှဒီမှာ delမှာဖောက်ဝင်ဆိုနေ delete ဆိုတဲ့စာလေးပဲကျွန်တော်ရေးလိုက်တော့မယ်เนาะအဲ့ဒီစာလေးမှာကျွန်တော်တို့ class တစ်ခုပေးမယ်အဲ့ class ကကြတော့ del ဆိုတဲ့ class เนาะပြီးရင်သူ့ id လေးတစ်ခုပေးမယ် id တစ်ခုပေးမယ် id ကကြတော့ကျွန်တော်တို့အဲ့မှာဒီဟာလေးကိုနှိပ်လိုက်ရင်လှမ်းပြီးတော့ယူလို့ရအောင် id ပေါ့အဲ့ id ကဘာဖြစ်မလဲဆိုတော့ကျွန်တော်တို့ကဒီကောင်ရဲ့ id ကိုကျွန်တော်တို့ယူမယ်ဗျအဲ့တော့ဒီကောင်မှာကြတော့ကျွန်တော်တို့ဒီအဆက်ကလေးနဲ့ပဲသူ့ရဲ့ id ကိုကျွန်တော်တို့လှမ်းယူလိုက်ဟုတ်ပြီနော်ဒီပုံစံလေးဖြစ်သွားမယ်ဒီမှာ class ကတော့ဒါဒီ class ကိုကျွန်တော်တို့လှမ်းပြီးတော့နှိပ်လိုက်တဲ့ခါကျရင်ဒီ class ကိုကျွန်တော်တို့လှမ်းပြီးဆွဲယူမှာဖြစ်တဲ့အတွက်ဒီ class ကိုသုံးတယ် id မှာကျတော့ကျွန်တော်တို့ဒီ row စာကြောင်းတစ်ကြောင်းရဲ့သူ့ရဲ့ id ကိုကျွန်တော်တို့ဒီမှာပြန်ယူတာဗျာနော် id ပြန်ယူတာအဲ့ဒီ id ကဘာပြန်လုပ်ဖို့လဲဆိုတော့ကျွန်တော်ဟို database ထဲမှာသူကနောက်ပြန်ရှာတဲ့ခါကျရင်
ကျွန်တော်တို့ကဒီ ID နဲ့ပြန်ရှာမှာအဲ့ဒါကြောင့်မို့သူကဒီ row မှာ delete ကိုနှိပ်လိုက်ပြီးဆိုတာနဲ့သူ ID လေးကိုတခါတည်းပါပါဆိုပြီးတော့ပြောတဲ့သဘောပဲပေါ့နော်အဲ့တော့ဒီမှာ delete sorry ဒီမှာ तू က edit နဲ့စာရေးထားတော့ကျွန်တော်တို့က edit ကနေစာရေးရမှာဗျာเนาะအဲ့တော့ delete ကကျတော့ तू အောက်ဆုံးစာကြောင်းမှာဖြစ်သွားမယ်ကျွန်တော်ဒီမှာ edit ရေးမယ်ကျွန်တော်ကတော့ copy paste ပဲလုပ်လိုက်ပါတယ် edit ပေါ့နော် edit မှာလည်း तू က ID ယူရမယ် class မှာကျတော့ဒီကောင်ကိုနာမည်ကိုကျွန်တော် edit edit လို့ပဲဒီ class ကဘာလို့ပေးရလဲဆိုတော့ကျွန်တော်တို့ကဒီကောင်ကတစ်ချောင်းနဲ့ရှိနေမဲ့အနေထားမဟုတ်ဘူးလေကျွန်တော်တို့ကဒီမှာ loop နဲ့ while loop နဲ့ပတ်တဲ့ခါကျရင်ဒီမှာဆိုလဲ3ချောင်းရှိရင်ဆိုတာ3ချောင်းလုံးထွက်လာတာ3ချောင်းထွက်လာတော့ကျွန်တော်ကအခုလောဆယ်ဒီတစ်ချောင်းထဲမှာဒီမှာedit လုပ်တယ်ဒီမှာ delete လုပ်တယ်အဲ့ edit လေး delete လေးတွေမှာသူတို့ကိုစားပြုထားတဲ့ ID လေးတွေရှိတယ်အဲ့ ID တွေကဘယ်ကောင်လဲဆိုတော့သူတို့ရဲ့ ID ဒီ ID ကိုပြန်ယူတာဒီမှာတော့ကျွန်တော် ID ဖော်ထားလို့ပေါ့နော်တကယ်တော့သူကဒီကောင်ရဲ့ ID ကိုပြန်ယူတာအဲ့ ID ဆိုတာဘယ်ဟာကိုပြောရလဲဆိုရင်ကျွန်တော်တို့ဒီ ID လေးပေါ့နော်ဒီ ID ဆိုတာကသူကထပ်เสียအကြောင်းမရှိဘူးဗျသူကအစတည်း auto increment ပေးထားတဲ့ဖြစ်တဲ့အတွက်ဒီကောင်ရဲ့ true နဲ့ true မှာဒီ ID ကလုံးဝထပ်လို့မရဘူးသူကလည်းလုံးဝထပ်เสียလည်းအကြောင်းမရှိဘူးသူကသူ1 2 3 4 5အဲ့လိုမျိုးအစင်လိုက်သွားနိုင်မယ်3ကိုဖြတ်လိုက်ပြီဆိုရင်လည်းသူကသူဟိုနောက်ဝင်လာကြတဲ့နေ3ကိုထပ်ဝင်နေတာဆိုအကြောင်းမရှိဘူးအဲ့တော့ကျွန်တော်တို့ကဒီမှာဘာလို့ဒီ ID တွေကိုထားရတယ်လဲဆိုရင်ဒီ ID လေးတွေကကျွန်တော်တို့ပြန်ရှာတဲ့အခါကျရင်ကျွန်တော်တို့ကဒီတဲကမှာ ID နံပါတ်ဘလောက်ရဲ့ဘာကိုပြင်မယ်ဆိုတဲ့ပုံစံမျိုးနဲ့ပြန်ရှားမှာမလို့ကျွန်တော်ကအဲ့မှာ ID ကိုထည့်ပေးတာဗျာเนาะအဲ့တော့ကျွန်တော်ဒီမှာ ID လေးတွေကိုကျွန်တော်ထည့်လိုက်ပြီเนาะ ID ထည့်တယ်ဒီမှာ edit ပြီးရင်ကျွန်တော်တို့ရေးထားတာမှန်ကျွန်တော်တို့ဒီမှာ refresh တစ်ချက်ခေါ်ကြည့်ရအောင် software လေးမှာတစ်ချက်ခေါ်ကြည့်လိုက်အဲ့ဒါဆိုရင်ဒီမှာ edit လေးတွေ delete လေးတွေထွက်လာပြီเนาะအပေါ်ကခေါင်းစဉ်နဲ့နည်းနည်းလေးဆင်သူလိုဖြစ်နေတယ်အဲ့တော့ကျွန်တော်ဒီခေါင်းစဉ်ကိုဒီခေါင်းစဉ်မှာတော့ဒီကောင်လေးကိုကျွန်တော်တို့အခုဒါကတော့ကျွန်တော်စာပုံစံလေးနဲ့ရေးလိုက်တယ်စာပုံစံလေးနဲ့ရေးရဲဆိုတော့အဲ့ကောင်ကိုကျွန်တော်တို့ဟိုကာလာလေးတစ်ခုခုပြည့်ပေါ့နော်ကာလာလေးတစ်ခုခုထည့်လိုက်ရအောင် edit ကိုကြတော့ကျွန်တော်တို့အပြာအစိမ်းအောင်ထည့်ပြီးတော့ delete ကိုကြတော့အနီအောင်ဆိုတဲ့စာပုံစံလေးကျွန်တော်တို့ထည့်လိုက်မယ်နော်font color မထည့်တော့ background ပဲထည့်လိုက်တော့နော်ဒီမှာထည့်တာတက်စာရင်ဒီကသိမ့်မလှတော့ဘူးဗျခေါင်းစဉ်မှာထည့်လိုက်တာပိုရှင်းသွားမှာထင်တယ်နော်ခေါင်းစဉ်မှာပဲထည့်လိုက်တော့STYLE style BACKGROUND ground COLOR background color green ဒါဆိုတော့လည်းကြည့်ရရှင်းသွားမယ်เนาะဒီမှာဒီကျွန်တော်တို့ဒီကောင်လေးကို delete လေးကိုနှိပ်တာ delete ဖြစ်သွားမှာပေါ့ဗျာ edit ကိုနှိပ်တာနဲ့ဒီကောင် edit လာမယ်ပေါ့เนาะအဲ့လိုမျိုးအဲ့တော့ကျွန်တော်တို့မှာအခုလက်ရှိရေးထားဒီပုံစံလေးရှိတယ်အဲ့ဒီမှာကျွန်တော်ဒီမှာ AAA လို့ရေးထားတာရှိတယ် AAA စာရေးဆိုတာမောင်ဆိုပြီးတော့အပေါ်နံပါတ်1တစ်ကြောင်းမှာကျွန်တော်ရေးထားတာရှိတယ်အဲ့ဒါကိုကျွန်တော် AAA ကို BBB ဆိုလို့ကျွန်တော်ပြောင်းခြင်းတယ်ပြောင်းခြင်းတဲ့အခါကျရင်ကျွန်တော်တို့လုပ်ရမယ့်အခြေအနေကအရင်ဆုံးဘာလုပ်ရမလဲဆိုတော့ကျွန်တော်ပြောင်းဖို့အတွက်ကိုဒီ edit clock လေးကိုကျွန်တော်တို့စပြီးတော့နှိပ်ရမယ် edit clock လေးကိုနှိပ်လိုက်ပြီးဆိုရင်အဲ့ edit clock လေးကနေဘာပေါ်လာမလဲဆိုတော့ဒီမှာတော့ကျွန်တော်တခါတည်းပဲဖော်လိုက်တော့မယ်ဒီမှာဖြစ်တနေ့ဒီအောက်မှာဖြစ်ပေါ့နော်ကျွန်တော်နောက်ထပ်ဒီ update လုပ်တဲ့ edit font တစ်ခုကိုကျွန်တော်ဒီမှာရေးလိုက်မယ်နော်အဲ့ edit နှိပ်လိုက်ပြီဆိုရင်ဒီရှိပြီးသားဒီကိုယ့်ရဲ့ဒီ data တွေအားလုံးဒီအဲ့ edit font မှာသွားပေါ်နေရမယ်ဒါ edit ပဲရှိသေးတယ်เนาะ update မဖြစ်သေးဘူးအဲ့ edit မှာကိုပြင်ခြင်းတဲ့ဟာကိုပြန်ပြင်ပြီးတော့မှ update ကိုနှိပ်လိုက်မှဒီ table ထဲမှာရှိတဲ့ကောင်ဒီပြင်သွားမယ်အဲ့ process တိုင်းကျွန်တော်တို့လုပ်မယ်เนาะအဲ့တော့ကျွန်တော်တို့အရင်ဆုံးဘာလုပ်မလဲဆိုတော့ဒီမှာထည့်ဖို့အတွက်ကျွန်တော်update font လေးတစ်ခုကျွန်တော်ရေးလိုက်မယ်တူရေးမနေတော့ဘူးအရင်ရေးပြီးသားကျွန်တော်တို့ဒီမှာ update font လေးရှိတယ်အဲ့ update font လေးကိုပဲကျွန်တော်ပြန်ကူးလိုက်เนาะ
label တော့တက်ပေးလိုက်မယ်မဟုတ်ဒါကိုမြင်ရတဲ့အခါကျရင်ရှုပ်သွားမှာဆို update font ဆိုပြီးတော့เนาะအဲ့မှာဒီမှာကျွန်တော်တို့ ID တွေကတူလို့မရဘူးလေဒီမှာ ID ဆိုတာသိတဲ့အတိုင်းဒီနာမည်နဲ့ဒီနာမည်အတူလို့မရဘူး class သာတူလို့ရတာဖြစ်တဲ့အတွက်ဒီမှာ ID book name ဆိုတာကိုကျွန်တော်ရှေ့ကနေ update ဆိုတာလေးခံပေးလိုက်မယ် UPT ဆိုပြီးတော့ကျွန်တော် ID ကိုအဲ့လိုလေးနာမည်မတူအောင်လို့ပေးလိုက်တယ် UPT ဆိုပြီးကျွန်တော်ပေးလိုက်မယ်เนาะဟုတ်ပြီအဲ့တော့ဒီမှာ insert ကလုံးမှာလဲကျွန်တော် insert button မဟုတ်တော့ update button ဖြစ်သွားမှာပေါ့เนาะ update button ဆိုပြီးတော့ကျွန်တော်သူ့နာမည်လေးကိုမတူအောင်လို့ကျွန်တော်ပြောင်းပေးလိုက်တယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာတစ်ချက်ကြည့်ရမယ်ဒီကောင်က update form ဒီအပေါ်ကကောင်ကရှိပြီးသားကောင်ကကျွန်တော် insert form ပေါ့เนาะအဲ့တော့ကျွန်တော်တစ်ချက်ကြည့်ကြည့်မယ် reflect ခေါ်ကြည့်မယ်ဟောဒီပုံစံအတိုင်းလေးဝင်လာပြီဒီကောင်ကဒီမှာ insert form update form တွေကိုကျွန်တော် BR တစ်ချောင်းချလိုက်မယ်ဒီမှာ MBRဒီအပေါ်မှာရှိတဲ့ကောင်လေးစီဒီကောင်စီ insert form ပေါ့နော်ဒီကောင်အောက်ကကောင်စီ update form ဟောဒီမှာ insert form လို့ insert လို့ရေးထားတယ်အဲ့ကောင်ကျွန်တော် insert မဟုတ်ဘူးဒီကောင်က update လို့ရေးမယ်update ပေါ့နော် update ဆိုပြီးထည့်မယ်ဒီကောင်လေးကိုဒီကနေကျွန်တော်2ကြောင်း3ကြောင်းလောက်တော့အောက်ကိုချလိုက်နည်းချဲသွားအောင်ပေါ့နော်ဒါကျွန်တော်အလွယ်နီးလွတ်လိုက်တာเนาะဒီမှာတကယ်တမ်း margin တွေပါသုံးလို့လည်းရတယ်ဒီကောင်ကို DIM တစ်ခုတည်းထည့်ဒီကောင်ကို DIM တစ်ခုတည်းထည့်ပြီးတော့ pattern တွေ margin တွေနဲ့လည်းလမ်းခွာလို့လည်းရတယ်เนาะဒါ CSS သင်ခန်းစာမှာကျွန်တော်ပြောထားပြီးသား okay အဲ့မှာကျွန်တော်တို့ insert form နဲ့ insert form လုပ်ပြီးသွားပြီ update form လုပ်ပြီးသွားပြီကျွန်တော်တို့ဒီမှာedit clock လေးပေါ့เนาะ edit clock လေးကိုနှိပ်လိုက်တဲ့ခါကျရင်ဒီ process data လေးဒီထဲဝင်အောင်လုပ်မယ်เนาะအဲ့တော့ကျွန်တော်တို့ index ထဲမှာ UME document တော့နေကိုကျွန်တော်ဟို R နဲ့သုံးမယ်เนาะရေးကွာကြီးကျွန်တော်ရေးလိုက်မယ်ဒီကို document.ready function document.ready ထဲမှာကျွန်တော်တို့က $sign document တော့ဘာလို့မှလဲဆိုတော့ click ပေါ့နော်ဒါကြီး query နော် click တော့ဘယ်ကောင်လဲဆိုတော့ကျွန်တော်တို့ .edit edit ပြီးရင်ကျွန်တော်တို့ function ပေါ့နော် function ဒီမှာပြန်လာတဲ့ data ဖမ်းမယ်ပြီးရင်လက်သေးခွင်းလေးကို curly bracket လေးပြန်ပိတ်မယ်ဟုတ်ပြီနော်အဆင်ပြေမပြေကျွန်တော်တို့ alert ထုတ်ကြည့်လိုက်မယ် alert okay ပေါ့ okay ဆိုပြီးကျွန်တော်တို့ထုတ်ကြည့်လိုက်မယ် reflect ခေါ်မယ်ဒီ edit လေးကိုနှိပ်ကြည့်မယ်okay ဆိုတော့ဒါဆိုဒီကောင်အလုပ်လုပ်နေပေါ့နော်ဒီကောင်အလုပ်လုပ်နေပြီအဲ့တော့ဒီကောင်ကအခု okay လို့တော့ပေါ်တယ်ဒါနဲ့ဒီကောင် click နှိပ်လိုက်ရင်ကျွန်တော် okay လို့မလုပ်ဘဲနဲ့သူ့ရဲ့ ID နံပါတ်ကိုပေါ်ပေးဆိုပြီးတော့ကျွန်တော်လုပ်လိုက်မယ်နော်အဲ့တော့ click နှိပ်လိုက်ရင် click နှိပ်လိုက်ပြီ click နှိပ်လိုက်ပြီဆိုရင်သူ့ရဲ့လောက်ကဘာလုပ်ရမလဲဆိုတော့ $sign တော့$sign တော့မသွားတော့နဲ့သူ့ကိုသူနှိပ်တာဆိုတော့ this dot value ပေါ့နော်အဲ့တော့ကျွန်တော် variable တစ်ခုရင်ပေးလိုက်မယ် variable id is equal to and this $sign dot this dot value ပေါ့နော် this dot value အဲ့ပုံစံလေးကျွန်တော်ပေးလိုက်မယ်အဲ့ဒါဆိုသူ့ရဲ့$sign dot this dot value ပေါ့နော်အဲ့ value နဲ့မှာပါလဲဆိုတော့ကောင် id ပေါ့ id ဆိုပြီးတော့အဲ့လိုလေးကျွန်တော်တစ်ချက်ပေးကြည့်မယ်ပြီးရင်အဲ့ကောင် alert ထုတ်ကြည့်မယ် this dot value ကသူ့ရဲ့တန်ဖိုး value မဟုတ်ဘူး sorry attribute ဖြစ်မှာ attr attribute ပေါ့နော်သူ့ရဲ့ attribute က id ဆိုပြီးတော့ကျွန်တော်တို့လမ်းယူမယ်နော်ဒီပုံစံလေးရေးမယ်ပြီးတာနဲ့ကျွန်တော်တို့ alert ထုတ်မယ် alert တစ်ချက်ထုတ်ကြည့်မယ် id ကိုပါလေးထွက်လဲလို့reflect ခေါ်မယ်
ID တစ်ချက်နှိပ်ကြည့်ပါ2ဆိုရင်2ကိုနှိပ်လိုက်ရင်2လေးထွက်လာတယ်3ကိုနှိပ်လိုက်ရင်3လေးထွက်လာတယ်အဲ့ဒါဆို ID ကလေးရပြီပေါ့နော်ဒါလေးကိုနှိပ်လိုက်တယ်ဆိုရင်ဒီကောင်လေးဒီ2ဆိုထွက်လာတယ်တွေ့လားအဲဒီမှာ1ဆိုတာလေးအပေါ် edit ကိုနှိပ်လိုက်ရင်1လေးထွက်လာတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီကောင်လေးကဒါအလုပ်လုပ်ပါပြီဒီမှာကျွန်တော်တို့ဘာရသွားလဲဆိုတော့ခလုတ်ကိုနှိပ်လိုက်ပြီးဆိုရင်သူ့ရဲ့ ID လေးကိုရတယ်အဲ့ ID ဆိုတာဘယ်ဟာလေးလဲဆိုတော့ကျွန်တော်တို့ဒီမှာစပေးထားခဲ့ကိုကဒီမှာပေးထားတာလေကျွန်တော်တို့ကသူ့ရဲ့သက်ဆိုင်ရာ ID ဆိုဒီ ID နာမည်လေးပေးပါဆိုပြောတာအဲ့ ID လေးကိုကျွန်တော်ကဒီမှာပြန်ယူတာပဲဒီမှာခလုတ်ကလေးကို edit ဆိုတဲ့ခလုတ်ကိုနှိပ်လိုက်ရင်တဲ့ဘာလုပ်ပေးမလဲဆိုတော့ဒီသူ့ရဲ့အရင်ဆုံးသူ့ကိုသူ this ဆိုတာသူ့ကိုသူသူ့ရဲ့ ID ကိုပြန်ပြီးတော့ variable သတ်မှတ်ပေးပါတဲ့ variable သတ်မှတ်ပေးတာเนาะအဲ့တော့သူ့ရဲ့ဒီ ID ထဲမှာသူ number ကလေးတစ်ခုရလာအဲ့ number လေးကိုကျွန်တော်တို့ခုဘက်ကိုပို့ရမယ်ဘယ်ဘက်ကိုလဲဆိုတော့ကျွန်တော်တို့ backend က PHP ဘက်ကိုကျွန်တော်တို့ပို့ရမယ်เนาะအဲ့တော့ backend က PHP ဘက်ကိုပို့မယ်ဆိုရင် $sign တော့ကျွန်တော်အရင်ပြထားတဲ့အတိုင်းပဲ post နဲ့သွားမယ်ဘယ်လဲဆိုတော့ include include ပြီးရင်backend backend.php ပေါ့နော် backend.php အဲ့လိုတစ်ချက်သွားမယ်ပြီးရင်ကျွန်တော်တို့ကဝင်လာမဲ့ကောင်ဒီဘက်ကလည်း ID လို့ပဲရေးလိုက်မယ်ဒီဘက်က ID ပေါ့ ID နဲ့ဝင်လာမယ်ဟိုဘက်ကလည်း ID နဲ့ပို့မယ်ပြီးရင် func di1 function ထဲမှာ data ဆိုပြီးတော့ function ထဲမှာ data ဆိုပြီးတော့ကျွန်တော်တို့ပေးလိုက်မယ်နော် function data ပြီးရင် curly bracket လေးနဲ့ပြန်ပိတ်တယ်curly bracket ပြန်ပိတ်တယ်ပြီးမှဒီဟို curly bracket လေးကိုအလဲကောင်မှာ cursor လေးချပြီးတော့ enter ခောက်လိုက်တာဟုတ်ပြီနော်အဲ့ပုံစံလေးရေးတာအဲ့တော့ကျွန်တော်တို့ဒီမှာ curly bracket လေးထဲမှာတစ်ခါကျွန်တော်တို့ကဗာပြန်တော့အောင်လဲဆိုဟိုဘက်ကိုပို့ထားပြီးတော့ပြန်ရောက်လာတဲ့ data ကိုကျွန်တော်ကဒီမှာဖမ်းပါဘောနော်ဒီမှာတကယ် data မထည့်လဲရတယ်ဒီမှာ data မထည့်စရာမလိုစသချင်းဟိုပါဆိုတော့ဒီမှာကျွန်တော်တို့ထည့်ပြီးလဲရတယ်မထည့်ပြီးလဲရတယ်ဗျာအဆင်ပြေတာထည့်လို့ရတယ်သူထည့်တယ်ဆိုတာဒီမှာအလက်ပြန်ပြီးထုတ်ချင်တော့ဒီလိုမျိုးဟိုဘက်က PHP ပြန်လာတဲ့ဟာဒီရောက်မှာဟုတ်ဒီဟာကိုကျွန်တော်ကပြန်ဖမ်းတော့ဒီမှာဆိုရင်လေကျွန်တော်ဟိုကပြန်လာတဲ့ကောင်ကဒီကိုရောက်မှာဒီဟာကိုကျွန်တော်ပြန်ဖမ်းမှာပေါ့နော်အဲ့ပုံစံလေးသွားမှာဆိုတော့ဒါသဘောတိုင်းပဲထည့်ချင်လဲထည့်မထည့်ချင်လဲနေရတယ်ဒါနဲ့ဒီကောင်တစ်ခုကိုတူကောင်ပေးရတဲ့စာရင်ဒီလိုမျိုးမတူကောင်ပေးလိုက်တာနည်းနည်းလေးအဆင်ပြေမယ်ထင်တယ်နော်အဲ့တော့ကျွန်တော်တို့ include ဒီ ID လေးကိုယူသွားပြီးအဲ့ ID လေးကို PHP ဘက်ကိုလှမ်းပို့မယ်နော်အဲ့တော့ဒီမှာကျွန်တော်တို့ PHP ဘက်ကိုရောက်သွားပြီဒါ show table ဒါ insert အခုကျွန်တော်တို့လုပ်တဲ့ဟာဒီ edit edit ပေါ့နော် if အကယ်၍ insert $sign dot post id ရခဲ့တယ်ဆိုရင် id ဒါပါလာခဲ့တယ်ဆိုရင်ကျွန်တော် $sign dot id ဆိုပြီးတော့နာမည်ပေးမယ်တဲ့အဲ့ကောင်ကိုတဲ့ဖမ်းလို့ရတယ် $sign dot post ထဲမှာဖမ်းလို့ရတယ် ID လေးကိုကျွန်တော်တို့အဲ့လိုမျိုးနာမည်ပေးမယ်တဲ့ ID လေးရပြီတဲ့အဲ့ ID လေးရပြီဆိုရင်ကျွန်တော်တို့ query တစ်ခုစရေးလို့ရပြီ $sign dot query query ဆိုပြီးတော့ကျွန်တော် variable တစ်ခုပေးမယ် variable တစ်ခုပေးမယ်ပြီးရင် $sign dot con ကျွန်တော်တို့ connection နဲ့က function prepare နဲ့လမ်းချိန်မယ် prepare ဆိုပြီးတော့ကျွန်တော်တို့ဒီမှာ query စရေးမယ်ပေါ့နော် query ကဘာလို့ရေးရမလဲဆိုရင် seclet/or from table ကဘာလဲဆိုတော့ကျွန်တော်တို့တစ်ချက်ပြန်ကြည့်မယ် table ကကျွန်တော်တို့မှာတစ်ချက်ပြန်ကြည့်လိုက် table ကဒီမှာ book info လို့ရေးထားတယ်เนาะ book book info လို့ရေးထားတယ် book book and info book info လို့ရေးထားတယ်ဘယ်တွေကလဲဆိုတော့ကျွန်တော်တို့နောက်ကနေခွဲထည့်ပေးရ WHEI ခွဲပေါ့เนาะခွဲဆိုပြီးတော့ကျွန်တော်တို့အဲ့မှာသူ့ရဲ့ဒီ ID ရဲ့ row တွေကဒီ ID နံပါတ်ကိုကျွန်တော်ကသွားရှာမှာအဲ့တော့ကျွန်တော်တို့ကဒီမှာ ID တွေကဆိုတော့ဒီ ID ရဲ့ column လေးကိုကျွန်တော်တို့စရေးပေးရတယ်ဒီပုံစံလေးပါ ID ပြီးရတယ်ကျွန်တော်တို့ကဒီမှာတကယ်တမ်းဆိုရင် query အမှန်မှာတော့ query ကဒီလိုမျိုးသူက data ထည့်တာပေါ့เนาะဒီထဲမှာသူ့ရဲ့ဟာလေးကိုvalue လေးကိုဒီလိုထည့်တယ်ဒါနဲ့အဲ့ဒါကိုကျွန်တော်တို့နောက်ပိုင်းကျွန်တော်သင်ပေးမယ်ဒီကောင်က SQL injection တွေပိုင်းနဲ့ညှိမှာကြောက်တဲ့အတွက်ကျွန်တော်ဒီမှာ question mark နဲ့ပဲထားခဲ့လိုက်မယ်ဟုတ်ပြီနော် question mark နဲ့ပဲကျွန်တော်ထားခဲ့လိုက်မယ်ထားပြီးရင်ကျွန်တော်တို့ဘာဆက်လုပ်ရမလဲဆိုတော့ဒီခုနကယူထားတဲ့ query ရဲ့ query ကနေမှကျွန်တော် bind para ဆိုပြီးတော့ bind bind လုပ်မယ် binding လုပ်မယ် bind para ဆိုပြီးတော့ကျွန်တော်တို့သွားမယ်အဲ့မှာမှ1ပြီးတော့ကျွန်တော်တို့comma တစ်ချက်ကုန်မယ်ပြီးရင်$sign dot id အဲ့ id ကဘယ်အကောင်လဲဆိုတော့ဒီကောင်ကိုကျွန်တော်တို့ပြန်ရေးတယ် id
ဒါလေးတွေဆက်စရေးတော့နည်းနည်းခက်နေလိမ့်မယ်ဒါနဲ့ရေးပါမြန်ဒီကောင်အကျင့်ဖြစ်သွားလိမ့်မယ်ကျွန်တော်လည်းလို့ရေးကစားတော့အဲ့လို error တက်တာပါညာရှိတာပဲခုနက comma ကြံခဲ့ဒီမှာ comma ကြံခဲ့ပေါ့နော် syntax error တွေဖြစ်တတ်တယ်ဒါနဲ့နောက်ပိုင်းကျရင်ရေးပါမြန်ရင်ဒါလေးရှင်းသွားပါလိမ့်မယ်သိသွားပါလိမ့်မယ်မစိုးရိမ်ပါနဲ့အဲ့တော့ $sign တော့ comma ပြီးတော့ id ပြီးရတယ်ကျွန်တော်တို့ဒီမှာ pdo သုံးထားတယ် pdo ထဲမှာ paran paran ပြင် integer ပေါ့နော် int parent integer အမျိုးဖြစ်ပါတယ်ဆိုပြီးတော့ကျွန်တော်ဒီလိုမျိုးပုံစံလေးခေါ်လိုက်တယ်အဲ့တော့ဗာလဲဆိုတော့ဒီ id လေးကဘယ်ကိုပြောင်းသွားမှာလဲဆိုတော့ဒီကိုရောက်သွားပြီးတော့မှသူကဒီ query လေးအလုပ်လုပ်တာပေါ့နော်ဒီ query လေးကအလုပ်လုပ်မလုပ်ဆိုတာကျွန်တော်တို့ကဒီမှာ manual စစ်ကြည့်လို့လည်းရတယ် manual ဒီငါရေးထားတဲ့ query လေးဒီမှန်အောင်မှန်ရင်လားဆိုတော့စစ်ချင်ဒီလိုမျိုးစစ်လို့ရတယ်ဟုတ်ပြီနော်ဒီမှာဒီပုံစံလေးပဲဒီမှာတော့ question mark မရှိဘူးသူကဘာလို့လဲဆိုဟိုမှာကျွန်တော် question mark ထားတာက document injection မိမှာကြောက်လို့ question mark ထားတာဒီမှာကျတော့ထည့်ခြင်းဒီမှာမိတ်ဆွေတို့က3ဆိုပြီးတော့ခဏလေးရိုက်ထည့်ပေးလိုက် slash off from ဝင်ဒါမှန်လားစစ်ခြင်း9ဆိုပြီးနှိပ်လိုက်အဲ့ဒါသူကဘာထွက်ပေးလဲဆိုတော့ဒီမှာ3နဲ့ data တွေကိုလှမ်းဆွဲထုတ်ပေးတယ်အဲ့သဘောပဲเนาะအဲ့ဒါလေးကိုဒီမှာပြန်ရေးတာဒါနဲ့ဒီမှာ question mark နဲ့ရေးသွားတယ် video သုံးထားပြီးတော့ဒီမှာကျွန်တော်တို့ဒီကနေ id ကဒီကိုရောက်သွားမှာပေါ့ value ကเนาะအဲ့ပုံစံလေးသွားတယ်ဒါ prepare လုပ်ပြီးသွားပြီ prepare လုပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ execute ထုတ်ရတော့မယ်execute ထုတ်မယ် execute execute ပေါ့နော် execute ထုတ်လိုက်မယ် execute ထုတ်ပြီးသွားပြီးကဲလို့တကယ်လို့မှန်ခဲ့တယ်ဆိုရင်နော် execute ထုတ်ပြီးသွားလို့တကယ်လို့မှန်ခဲ့တယ်ဆိုရင်ကျွန်တော်တို့ကဒီ data လေးတွေကိုဘက်က form တွေကိုကျွန်တော်ထည့်မှာပေါ့ထည့်မှာဆိုတော့ကျွန်တော်တို့အရင်ဆုံးအဲ့ရဲ့ data ကိုမှန်ခဲ့တဲ့ data ကိုကျွန်တော်ဆွဲထုတ်ရမယ်ဆွဲထုတ်ဖို့အတွက်ဆိုရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုရင် row တစ်ခုပေါ့နော် $sign တော့ထုံးစံတိုင်းကျွန်တော်တို့ row တစ်ခုဒီမှာပေါ့ကောက်ပေါ့နော်ကောက်တစ်ခုလုပ်ရအောင်စီရွဒီကောက်မှာ$sign တော့ query $sign တော့ query cound ကောက် row sorry row ကောက် row နော် row ကောက်ဤတက်လိုက်ရင်ဒါကောက်တော့တစ်ခုတည်းပဲရှိမှာပဲเนาะကျွန်တော်တို့အဲ့ကောင့်ကို point တော့မပတ်တော့ဘူးဘာဖြစ်လို့လဲဆိုတော့ဒီမှာထွက်လာမှာတစ်ချောင်းနဲ့ပဲထွက်လာမှာလေတစ်ချောင်းနဲ့ပဲထွက်လာမှာဆိုတော့အဲ့ကောင့်ကို point မပတ်တော့ဘူးမပတ်တော့ဘဲနဲ့ကျွန်တော်တို့တစ်ခါတည်းတန်းပြီးတော့နာမည်ပေးလိုက်မယ်$sign တော့ row ထဲမှာ$sign တော့ query query မှာကျွန်တော်တို့ fetch first နဲ့ပဲသွားမယ် first pdo fed first assault ပေါ့နော်အဲ့ပုံစံလေးပဲကျွန်တော်တို့သွားမယ်ပြီးရင် row ရလာပြီအဲ့ row ရဲ့ data တွေကိုကျွန်တော်တို့ extract လုပ်မယ်ပေါ့နော် extract လုပ်တယ်ဆိုရင်ဒါဖြီတာဗျ row extract လုပ်တယ်ဆိုရင်ဒီကောင်ကိုတစ်ခါတည်းဖြီတာပေါ့နော်ဖြီလိုက်ပြီဆိုရင်ကျွန်တော်တို့လိုချင်တဲ့ data တွေထွက်လာပြီပေါ့နော်ကျွန်တော်တို့လိုချင်တဲ့ data တွေထွက်လာပြီဒီမှာကျွန်တော် JSON သုံးလဲရဆိုတော့ JSON မသုံးပြတော့ဘူးကျွန်တော်ဒီတိုင်းပဲဟိုပါပဲပြပေးမယ် JSON ပြရင်တော့ကျွန်တော်မျက်စိလဲပြီးနည်းနည်းရှုပ်သွားမှာကြောက်လို့เนาะအဲ့တော့ကျွန်တော်ဒီမှာအဲ့လိုမျိုးကျွန်တော် row ထုတ်လိုက်ပြီဆိုရင်ကျွန်တော်တို့ရဲ့အချက်လက်လေးထွက်လာပြီထွက်လာတဲ့အချက်လက်လေးတွေကိုကျွန်တော်တို့ကဘယ်ကိုပို့မှာလဲဆိုတော့ဒီမှာငကူကရှိပြီးသားဒီထဲမှာသွားထည့်ချင်တာဟုတ်တယ်เนาะဒီထဲမှာသွားထည့်ချင်တာဆိုတော့အဲ့ကောင်ကိုအမျိုးမျိုးရှိတယ်ဗျတနည်းအားကြတော့ဘယ်လိုလဲဆိုတော့ကျွန်တော်တို့ဒီဘက်ကနေ JSON ဆိုတဲ့ဟာနဲ့သူက uncode လုပ်ပြီးတော့ဟိုဘက်မှာဒီ code ပြန်လုပ်ပြီးမှဒီ form နဲ့ထည့်တာရှိတယ်ဒါနဲ့မိတ်ဆွေတို့အဲ့ဒါကြတော့နည်းနည်း beginner တွေဆိုရင်တော့နည်းနည်းမျက်စိလဲသွားနိုင်တယ်အဲ့တော့အဲ့ဒါလေးကိုကျွန်တော်မပြသေးဘူးဘဲနဲ့ဒီ form like ကိုကျွန်တော်တို့ဒီ table ကိုယူသွားတော့ပုံစံမျိုးအတိုင်းပဲကျွန်တော် form like ယူတဲ့ပုံစံမျိုးကျွန်တော်ပြအဲ့တော့ဒီ form ကိုကျွန်တော်တို့ cap လုပ်မှရမှာပေါ့နော် cap လုပ်မှရမှာဆိုတော့အဲ့ form လေးက index ထဲမှာရေးထားတယ်ဟုတ်ပြီ index ထဲမှာရေးထားတာကဒါလေးပေါ့နော်ဒါ update form ဆိုတာလေးဟုတ်ပြီအဲ့ဒါကိုကျွန်တော်က div လေးတစ်ခုခွဲပြီးတော့ div အလွတ်ကလေးထားလိုက်မယ် div ဆိုပြီးတော့ div လေးထားလိုက်မယ်အဲ့ div ရဲ့နာမည်လေးကိုကျွန်တော် update div ဆိုပြီးတော့ပေးလိုက်မယ် update div ဆိုပြီးပေးလိုက်မယ်เนาะပြီးရင်အဲ့ div ကိုအလွတ်ပဲထားလိုက်တော့အလွတ်ပဲထားပြီးတော့မှကျွန်တော်ဒီကောင်ကြီးတစ်ခုလုံးကို cap လုပ်လိုက်မယ် cap လုပ်ပြီးဒီကောင်ကိုဘယ်မှာထားမှာလဲဆိုတော့ကျွန်တော်တို့ဒီ backend ကဒီအပိုင်းထဲမှာထားမှာပေါင်းကြီးကိုတစ်ခါတည်းစောက်ပါပေါ့နော်တစ်ခါတည်းစောက်လိုက်မယ်ဒီမှာ table ကိုတစ်ခါတည်းစောက်သွားတဲ့ပုံစံမျိုးဟုတ်ပြီအဲ့မှာစောက်ဖို့အတွက်ဆိုရင်ကျွန်တော်တို့ကဘာလို့လဲဆိုတော့ echo လို့တယ် echo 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 ဆိုတာခေါ်မှကျွန်တော်တို့ဒါစောက်လို့ရတာ
အဲ့တော့ဒီမှာအကူမှာကျွန်တော်double quote ကိုမသုံးတော့ single quote ပဲသုံးမယ်ဘာဖြစ်လို့လဲဆိုတော့ဒီမှာ double quote တွေကျွန်တော်အများကြီးသုံးတာဖြစ်တဲ့အတွက်ဒီမှာ double quote သုံး single quote သုံးရတယ်ဆိုပြီးမြဲကျွန်တော် single quote ပဲတစ်ခါသုံးလိုက်မယ်เนาะဒီမှာ single quote သုံးလိုက်တယ်ပြီးရင်ဒီမှာလည်း pattern ရဲ့နောက်မှာ single quote နဲ့ကျွန်တော်ပြန်ပိတ်တယ်ပြီးရင် semi comma လိုက်ပါเนาะအဲ့တော့ automata ဖြစ်ပြီအဲ့တော့ဘာဖြစ်လဲဆိုတော့ဒီမှာ extract လုပ်ပြီးပြီဆိုတာနဲ့ဒီကောင်ကဒီ file တစ်ခုလုံးထွက်လာလိမ့်မယ်အကိုထွက်လာလိမ့်မယ်ထွက်လာတဲ့အကိုကိုကျွန်တော်တို့ကဒီထဲကိုဖမ်းပြီးထည့်မှာပေါ့နော်ဒီထဲကိုသွားထည့်မှာဒီထဲကိုထည့်မှာအဲ့ပုံစံနဲ့သွားမှာအဲ့တော့ကျွန်တော်တို့ဒီမှာဒီ file ကြီးရှိတယ်အဲ့ file ထဲမှာ data တွေမရှိသေးဘူးအလွတ်ကြီးဖြစ်နေတယ်အဲ့တော့ကျွန်တော်တို့ဒီကထွက်လာမယ့် data တွေကိုကျွန်တော်တို့ဒီမှာပြန်သုံးမယ်ဆိုတော့ update file ဆိုတော့သူစာမလိုဘူးအဲ့တော့ကျွန်တော်တို့ဒီမှာကျတော့ID တဲ့ import box ထဲမှာဒီမှာID ကဒီမှာ update book name နဲ့သူကပေးထားတယ် placeholder ပေးထားတယ်အဲ့တော့ကျွန်တော်တို့ကဒီထဲမှာဗာထည့်ရမလဲဆိုတော့ value တစ်ခုထည့်ရမယ် value ဒီ value ဆိုပြီးတော့ကျွန်တော်တို့တစ်ခုထည့်ပေးမယ်အဲ့ value ထဲမှာမှကျွန်တော်တို့ကဒါပုံမှန်ရှိတဲ့ value ပေါ့နော်ဒီလိုပုံစံလေးရှိတယ်အဲ့ဒီထဲကိုကျွန်တော်တို့ကတကယ် ID ကိုထည့်မယ် ID ကိုထည့်မယ်ဆိုရင်ကျွန်တော်တို့ဘာလုပ်ပေးရမလဲဆိုတော့ထုံးစံတိုင်းဒီကျွန်တော်တို့ quotation ဒီဘက်ကဖွင့်ထားတယ်ဒီမှာပြန်ပိတ်သွားတယ်ဆိုတဲ့ပုံစံပြီးရင်ကျွန်တော်အဆက်တစ်ဆက်ချမယ်ပြီးရင်နောက်ထပ်အဆက်တစ်ဆက်လာမယ်ပြီးရင်တစ်ခါပြန်ပြီးတော့ဒီကောင်လေးကပြန်စမယ်ပေါ့နော်ဒီကောင်လေးပြန်စပေးလိုက်တယ်ဒါကျွန်တော်တို့ဟို PHP နဲ့ PHP code တွေနဲ့ကျွန်တော်တို့ဒီ string တွေနဲ့ဆက်တဲ့အခါမျိုးမှာသုံးတာเนาะအဲ့တော့ကျွန်တော်အဲ့မှာဗာထည့်ပေးမလဲဆိုတော့ update book name ဆိုတော့သူ့ရဲ့ book name ရှိလိမ့်မယ် book name ကိုကျွန်တော်တို့ဒီမှာထည့်ပေးမယ်ဟုတ်ပြီเนาะဒါ value တစ်ခုထည့်ပြီးပါပြီပြီးနောက်ထပ်ဒီ value ကိုပဲကျွန်တော်တို့ copy လုပ်လိုက်ပါ copy လုပ်ရင်သေချာကြည့်လို့เนาะတိုက် code ကလေးတွေကျန်တတ်တယ် double quote တွေ single quote တွေကျန်တတ်တယ်ဒါတော့ခါရဲ copy လိုက်ပဲ UBB ဆိုတာနဲ့ကျွန်တော်ဒီ atta ထဲမှာဒီမှာ control v နှိပ်လိုက်တယ်ဒီမှာကတော့ကျွန်တော်တို့ပုံနှိမ်သုံးမှာမဟုတ်ဘူး au dh က atta ဆိုတာကျွန်တော်သုံးမှာသုံးပြီးတော့ကျွန်တော်ပြန်ပြီးတော့ save ထားလိုက်တယ်control s နဲ့ save လိုက်ပြီး save ပြီးတော့ဒီကောင်လေးပါလာမလားကိုကျွန်တော်တို့ဒီမှာတစ်ချက်စစ်ကြည့်လိုက်အဲ့တော့ကျွန်တော်ဒီမှာ alert alert ဆိုပြီးတော့ data ကို data မဟုတ်ဘူး sorry ပါရေးထားတယ်မသိဘူးခုနကဒီမှာ d လို့ပေးထားဆို d ကိုကျွန်တော်စစ်ကြည့်လိုက်မယ် control s နှိပ်မယ်ပြီးရင်ကျွန်တော်ဒီမှာ reflect ခေါ်ကြည့်လိုက်မယ် reflect ခေါ်ကြည့်လိုက်ဒီ file လေးပျောက်သွားပြီเนาะအဲ့ဒီမှာ edit ကိုတစ်ချက်နှိပ်ကြည့်လိုက်ဒီမှာပါလာပြီတွေ့လား file တစ်ခုလုံးပါလိုက်လာတယ်เนาะအဲ့တော့ကျွန်တော် data တွေဒီဘက်ရောက်လာပြီတိုင်းနဲ့ဒီနားမှာပေါ်မလာသေးဘူးအဲ့တော့အဲ့ကိုပေါ်လို့ရအောင်ကျွန်တော်တို့လုပ်ရမယ်ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်တို့ရှေ့မှာရေးထားသလိုပဲdollar sign dot ဘယ်ထဲကိုထည့်မှာလဲကျွန်တော်တို့တစ်ချက်ပြန်ကြည့်လိုက်ဒီမှာ update ဆိုတဲ့ ID เนาะ ID ထဲကိုထည့်မှာ ID ထဲကိုထည့်မှာဆိုရင်ကျွန်တော်တို့ ID ထဲက key လေးကိုခံပြီးတော့ရေးရပါတယ် ID ထဲကိုထည့်မယ်အဲ့ ID ထဲကမှ HTML form ပုံစံနဲ့ကျွန်တော်တို့ထည့်မှာဘာထည့်မှာလဲဆိုတော့ဟိုဘက်ကလာတဲ့ D ဆိုတဲ့ data ကိုအဲ့ထဲမှာထည့်မယ်အဲ့လိုပြောလိုက်တယ်เนาะဒီ alert ကိုကျွန်တော်ပိတ်လိုက်တော့မယ်เนาะ alert ကိုပိတ်လိုက်တော့မယ် alert ကပါစစ်တာအဲ့တော့ကျွန်တော်ဒီမှာထည့်ပြီးပါပြီ control s စိတ်ပြီးသွားပြီဆိုတာနဲ့ကျွန်တော် reflect ခေါ်မယ် reflect ခေါ်လိုက်ရင်ဘာမှမရှိသေးဘူးအဲ့မှာ edit ဆိုတဲ့ clock ကလေးကိုကျွန်တော်တို့ဒီမှာနှိပ်လိုက်မယ် number 2က edit ကလေးကိုကျွန်တော်နှိပ်လိုက်တယ်နှိပ်လိုက်ပြီဆိုတော့2ရဲ့ဟာလေးပေါ်လာတယ်ဒီမှာ AA တဲ့မောင်ပြီးရင် update ကupdate ဆိုပြီးဒီဟာလေးပေါ်လာပြီပေါ့နော်အဲ့တော့အဲ့ဒီအပိုင်းကကျွန်တော်တို့ဘယ်ရောက်လာပြီလဲဆိုတော့ update အပိုင်းကိုရောက်လာပြီဟုတ်ပြီနော်အခုရှေ့မှာကျွန်တော်လုပ်ခဲ့တဲ့အပိုင်းက edit နော် edit update မဟုတ်ဘူး edit အပိုင်းဒီကောင် edit ကိုနှိပ်လိုက်မှာ edit ကဒီအလုပ်ကိုလုပ်တယ်လုပ်ပြီးတော့ဒီမှာ လိုချင်တဲ့ data လေးရောက်လာဒီမှာ SSS ကိုနှိပ်ခြင်းတယ်ဒီမှာနော် SSS ရောက်လာလိမ့်မယ်တွေ့လား SSS h66 ဆိုရောက်လာနော်အဲ့တော့ဟုတ်ပြီကျွန်တော်တို့အဲ့ကောင်လေးကိုရင်ဦးဆုံးပြီးရင် update ဆိုတဲ့ခလုတ်ကလေးကိုနှိပ်လိုက်တာ ਨੇ ဒီမှာပြင်ကျင်တဲ့ဟာပြင်မယ်ပေါ့ဗျာဒီမှာရွှေစုတို့ဒီမှာ AA ဖြစ်တယ်ဒီကောင်ကိုကျွန်တော် BBB ဆိုပြီးဒီမှာပြင်ကျင်တဲ့ဟာပြင်မယ်ပြင်ပြီးတော့နှိပ်လိုက်တာ ਨੇ update ကိုနှိပ်တာ ਨੇ update ဖြစ်မှာပေါ့နော်အဲ့တော့ဘယ်မှာတစင်ချင်းစီစဉ်းစားကြည့်လိုက်ဒီမှာပြန်ပြင်တာက BBB ဆိုပြင်လိုက်တယ်ပြင်လိုက်တာကိစ္စမရှိဘူးပြီးရင်ကျွန်တော် event အနေနဲ့ဒီမှာ click နှိပ်ရတော့မယ် update ကိုနှိပ်ရမယ်အဲ့တော့ update နှိပ်တဲ့အပိုင်းကနေကျွန်တော်စပြီးပြန်လုပ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီမှာကျွန်တော်ရေးပြသွားမယ်နော်ဒီအောက်မှာဒီ document ဒီအောက်မှာပဲကျွန်တော်ရေးမယ်နော်ဒီ document.ready ဒီမှာပဲဒီကောင်က document.ready ပေါ့နော်အဲ့ရရဲ့အောက်မှာဒီဟာရဲ့ဂျားထဲမှာဒီမှာပဲကျွန်တော်ရေးလိုက်မယ်နော်ဒီ document.ready ထဲမှာအဲ့တော့ကျွန်တော်ရေးသွားတယ် $sign ခွင်းစာ document document နော် document ပြီးရတဲ့ကျွန်တော်ဗာရေးလဲဆို on ဆိုတာလေးရေးတယ်ပြီးရင်အဖွင့်အပိတ်ကလေးကိုရေးတယ်ဟိုရေးရလေးကိုတခြားလေးလိုက်ကြည့်เนาะကျွန်တော်ရှုပ်မှာကြောက်လို့အ
ဖွင့်ပိတ်ကလေးရေးတယ်အဲ့မှာမိတ်ဆွေတယောက်ကသူကဟိုရေးတာမှာအဲ့ curly bracket တို့ကျွန်တော်တို့နည်းနည်းမှားတာလေးရှိလို့အဲ့လို syntax error လေးဖြစ်မှာဆိုလို့လေကျွန်တော်ရေးတဲ့ပုံစံလို့ကြည့် on ဆိုပြီးတော့အဖွင့်ပိတ်လေးရေးတယ်အဲ့ဒီထဲမှာပထမဦးဆုံးဟို quick ကို single quick ကလေးသွားတယ် single quick ကလေးနဲ့သွားပြီးတော့ single quick မှာကပထမ single quick မှာဘာရေးရလဲဆိုတော့ကျွန်တော်တို့ click click နှိပ်မယ်ဆိုတော့ရေးတယ်ဒါကြီးကွာရေးပြတာเนาะပြီးရင်ကျွန်တော်တို့ comma လေးတစ်ချက်ကုတ်တယ်ပြီးရင်နောက် quick ကလေးတစ်ခုရှိတယ်အဲ့မှာကျတော့သူ့ရဲ့ class ကိုရေးရမယ် $sign ကန်ကမောက် $sign ဆိုတော့ dot ပေါ့အဆက်ပေါ့เนาะဒီ full stop ပုံစံလို့အဆက်ကလေးအဲ့အဆက်ကလေးမှာသူ့ရဲ့name ကကြတော့ကျွန်တော်တို့ဒီမှာဗာပေးထားလဲဆိုတော့ sorry ဒီမှာ update ပေးထားတာ ID နဲ့ပေးထားတာဗျ ID ပေါ့เนาะ ID ဆိုရင်ကျွန်တော်တို့ဒီကောင်ဆက်မဟုတ်တော့ဘူး control V ဒီကောင်ကဟိုက shit key လေးပုံစံမျိုးဟာလေးကိုရေးတယ်ဟုတ်ပြီเนาะကျွန်တော်တို့ဒီမှာဒါနှစ်ခုရေးပြီးသွားပြီပြီးရင် comma ကုတ်တယ် comma ကုတ်ပြီးသွားရင် function function ဆိုပြီးတော့ရေးလိုက်တယ်စာရေးလိုက် function ဆိုတဲ့စာရေးပြီးသွားရင်ကျွန်တော်လက်သေးအဖွင့်အပိတ်တစ်ခုရေးလိုက်တယ်ဒီမှာเนาะဒါလက်သေးအဖွင့်ပိတ်လေးကျွန်တော်ရေးလိုက်တယ်ပြီးရင်အဲ့လက်သေးအဖွင့်ပိတ်လေးရဲ့နောက်မှာ curly bracket ခေါ်တဲ့တွန်ကွင်းအဖွင့်အပိတ်တစ်ခုရေးလိုက်ဟုတ်ပြီเนาะဒီလိုပုံစံဖြစ်သွားပြီအဲ့လိုပုံစံဖြစ်သွားပြီဆိုရင်အဲ့တွန်ကွင်းအပိတ်ကလေးရဲ့နောက်ကရှိတဲ့လက်သေးကွင်းလေးနောက်မှာကျွန်တော် comma တစ်ခုကုတ်လိုက်တယ်ကိုက semi comma တစ်ခုကုတ်လိုက်တယ် semi comma ကုတ်ပြီးသွားပြီเนาะကုတ်ပြီးသွားပြီဆိုရင်အဲ့ curly bracket ထဲကိုပြန်သွား curly bracket အလယ်မှာကာစာချပြီးတာနဲ့ enter ခောက်လိုက်တယ်အဲ့တော့ဒီပုံစံလေးဖြစ်သွားပြီเนาะဒါဆိုစရေးလို့ရပါတယ်ဟုတ်ပြီเนาะဒီ design လေးဖြစ်သွားပြီအဲ့ဒီမှာဟို data ပြန်လို့ခြင်းလဲဆိုရင်ဒီမှာကြိုက်တဲ့နာမည်တစ်ခုပေးပါเนาะ e ဆို e ပေါ့အဲ့လို click နှိပ်လိုက်တာနဲ့အဲ့လို event လို့လုပ်တယ် e ကိုပေးအဲ့တော့ကျွန်တော်တို့ဒီမှာ update ဆိုတဲ့ခလုတ်ကလေးကိုနှိပ်လိုက်မယ်ဆိုရင် alert update okay ဆိုပြီးစာလေးနဲ့ကျွန်တော်စစ်ကြည့်လိုက်မယ်เนาะ reflect ခေါ်တယ် edit ကိုနှိပ်လိုက်မှဟိုကောင်လေးပေါ်လာတယ် update ကိုတစ်ချက်နှိပ်ကြည့်လိုက်မယ် update okay ဆိုတော့ကျွန်တော်တို့ဒါလေး event လေးကအလုပ်လုပ်သွားပြီကျွန်တော် event လေးအလုပ်လုပ်သွားပြီဆိုရင်ဒါလေးကိုကျွန်တော်ပြန်ဖြတ်လိုက်တော့မယ်အဲ့ဒီကောင်ကဘာကိုလုပ်မလဲဆိုတော့ဒီကောင်ကိုနှိပ်လိုက်တာ ਨੇ ကျွန်တော်တို့ဒီအရင်ဆုံး data တွေကိုအရင်ယူရမယ်ဘယ်တွေက data ယူရမလဲဆိုတော့ var variable နာမည်တစ်ခုပေးလိုက်တယ်ပထမတစ်ခုကကျတော့ဒါ book update ပုံ name ပေါ့နော် update book book name ဆိုတဲ့အားလေးတစ်ခုရယ်နောက်တစ်ခုကကျတော့ var ဆိုပြီးတော့ကျွန်တော်တို့ update လုပ်ထားတယ် update လုပ်မယ် au dhor စာရေးဆရာပေါ့နော်စာရေးဆရာတစ်ခုတယောက်ကိုအဲ့လိုမျိုးယူမယ်ဆိုရေးလိုက်တယ်ဟုတ်ပြီနော်အဲ့မှာကျွန်တော်တို့ဒီအပေါ်ဆုံးက update post ဆိုတဲ့ဟာလေးမှာကျွန်တော်တို့ဒီထည့်ထားတယ်ဒီကောင်လေးကိုသွားယူရမယ်နော်ဒီ update ဒီ file လေးရဲ့ data ကိုကျွန်တော်ကသွားယူမယ်ယူမှာဖြစ်တဲ့အတွက်အဲ့ file တွေက data ကိုဘယ်လိုပေးထားလဲဆိုတော့ကျွန်တော် backend မှာဆိုတာတစ်ခါလေးလာပြတယ်ဒီမှာ update ပုံ name လို့ပေးထားတယ် id နဲ့ပေးထားတယ်ဟိုကောင်ကျတော့ update adder လို့ပေးထားတယ် id နဲ့ပဲပေးထားတယ်အဲ့တော့ကျွန်တော်တို့အဲ့ကောင်ကိုဒီဘက်မှာရေးမယ် $sign update upt ပေါ့နော် update book book name name book name ပြီးရင်သူ့ရဲ့ value ကိုယူမယ်ဆိုတော့ val value ခွင့်စာခွင့်ပိတ်နဲ့ဒီလိုလေးပိတ်ထားလိုက်ဒါဆိုရင်သူ့ရဲ့ value ပါလာလိုက်မယ်ဟုတ်ပြီဒါလေးကိုပဲ copy ကူးလိုက်မယ် control c control v နဲ့နောက်တစ်ခုကကြတော့ဘာလဲဆိုတော့ဒီမှာတစ်ချက်ပြန်သွားစစ်ကြည့်မယ် update adder ဆိုတဲ့ဟာလေးကို copy ကူးလိုက်အဲ့ဒါသူ့ id ပဲအဲ့ဒါမှားစရာအကြောင်းမရှိတော့ပြီးရင်ဒီ update ပုံလေးနေရာမှာ update adder လုပ်လိုက်အဲ့တော့ကျွန်တော်ဒီ value နှစ်ခုရလာတဲ့ value နှစ်ခုကိုကျွန်တော်ဟိုဘက်ကိုပို့မယ်အဲ့တော့ $sign post ကိုသုံးမယ် $sign post ပြီးရင်အဲ့မှာသိချာကြည့်နော် ilclude include backend backend.php php ကိုကျွန်တော်ရေးလိုက်တယ်နော် include backend.php ကိုရေးလိုက်တယ်ပြီးရတယ် comma တစ်ချက်ကုတ်တယ်ဒုတိယစာကြောင်းမှာကျတော့ကျွန်တော်ဗာရေးရမလဲဆိုတော့ curly bracket အဖွင့်ပိတ်ကလေးပဲထားခဲ့တယ်ပြီးရင်ကျွန်တော်တခါ comma တစ်ခုကုတ်တယ်ပြီးရင်ခုနလို function ဆိုတဲ့စာကိုရေးတယ်ပြီးရင်တွန်လက်သေးကွင်းလေးတစ်ခုရေးတယ်ပြီးရင်ကြော်ဝါလိုက်တယ် curly bracket လေးတစ်ခုရေးတယ်ပြီးရင်အဲ့ရဲ့နောက်ကလက်သေးကွင်းလေးနောက်မှာ semi comma လေးပိတ်တယ် curly bracket လေးကို under ခောက်လိုက်တယ်ကာစာထားပြီးတော့ပြီးရင် function ထဲမှာကျွန်တော်ပြန်လာမဲ့ data ဆို u ဆိုပြီးတော့အဲ့လို variable name လေးပေါ့နော်ဒါဟို argument လေးတစ်ခုထည့်ခဲ့လိုက်မယ်အဲ့ function ထဲမှာ u ဆိုပြီးတော့ထည့်လိုက်တယ်
ပြီးဒီမှာသွားမှာကကြတော့ကျွန်တော်တို့ update book ပေါ့နော် update book ကိုဟိုဘက်မှာလည်း update book နေနဲ့ပဲပြန်ဖမ်းပေါ့နော်အဲ့တော့ control C control V update book ပြီးရင်ကျွန်တော်တို့ဒီ wizard box နှစ်ခုလို့အဆက်ကလေးနဲ့ဆက်ချမယ်ပြီးရင် control V ထပ်ခေါ်ပြီးရင် comma လေးတစ်ခုကုတ်လိုက်နော် comma လေးတစ်ခုကုတ်လိုက်ပြီးရင် update order လက်ရောက်ပြီး update order ဒါဟိုဘက်ကဖမ်းမယ်နေပြီးရင် wizard box နှလုံးပြီးရင် update order ဒါကကျတော့ပါလာတဲ့ value ဟုတ်ပြီနော်အဲ့လိုမျိုးအဲ့မှာဒီကောင်နည်းနည်းရှုပ်တယ်ကြည့်ရတာကမရှင်းဘူးရှုပ်တယ်ထင်တယ်ဆိုရင်ဒီ comma လေးတွေကဒီ comma ချထားတဲ့နေရာလေးတွေဒီလက်သေးခွင်းလေးတွေကလို့အန်နာခောက်လို့ရတယ်အန်နာခောက်ချလိုက်ဒီမှာဒီလိုခောက်ချလိုက်ပြီးရင်ဒီကောင်လေးဒီမှာခောက်ချလိုက်ဒီလိုပုံစံလေးရေးလို့ရတယ်နော်ဒီမှာတော့ comma ပါတယ်ဒီကောင်နောက်ဆုံးမှာတော့ comma မပါဘူးအဲ့ဒါလေးတော့သတိထားပြီနော်အဲ့တော့ဒီမှာနှစ်ခုရေးသွားတာဒီနှစ်ခုကဒါရှေ့မှာကျွန်တော်ရှင်းပြထားပြီးသားဒီမှာကြိုက်တာထည့်လို့ရတယ်အဲ့တော့ဟိုဘက်မှာကျွန်တော်တို့ update ပုံနေနဲ့ update order နဲ့ပြန်ဖမ်းရမယ်နော် update ပုံနေနဲ့ကျွန်တော်တို့ဥပကဖမ်းလိုက်မယ် SF ပါเนาะအဲ့တော့ control C update ပုံနေနဲ့ကျွန်တော်ဒီဘက်မှာ backend ဘက်မှာကျွန်တော်ဖမ်းမယ်ဒီကောင်ဒီ edit အပိုင်းပြီးသွားပြီပြီးရင်ကျွန်တော်အခုလာဒီ update အပိုင်းပေါ့เนาะ update အပိုင်း update အဲ့မှာ is set if is set $sign တော့ပို့ခွင်းစားအမှာကျွန်တော်တို့ update ပုံနေဆိုတဲ့စာများပါလာ value နေများပါလာခဲ့ရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ $sign တော့ update value ဆိုပြီး variable တစ်ခုပေးမယ်ပေးပြီးရင် $sign တော့ပို့ဆိုပြီးတော့ကျွန်တော်တို့အဲ့ update value ကိုကျွန်တော်တို့အဲ့စာလေးကိုကျွန်တော်တို့တစ်ချက်ဖမ်းမယ်ပြီးရင်နောက်က semi comma လေးပေးလိုက်တယ်နော်ဒီပုံစံလေးပြီးရင်ကျွန်တော်နောက်တစ်ခုကကျတော့ other အဲ့ဒါကောင်က update AUP update AUDHO after ဆိုတဲ့ဟာလေးတစ်ခုပါလာလိုက်မယ်ပါလာတဲ့ကောင်လဲ $sign တော့ post နဲ့ဖမ်းတယ်ပြီးရင်အဲ့ကောင်လေးကိုကျွန်တော်ဒီမှာထည့်ရမှာပေါ့နော်တေချာမှန်အောင်ဆိုရင်ဟိုဘက်ကဟာလေးကိုသွားကူးလိုက်ရတယ်ဒီကောင်လေးကူးလိုက်ဒီမှာ control C နဲ့ကူးပြီးမှဒီဘက်ကိုကျွန်တော်တို့ဒီထဲမှာလာပြန်ဖမ်းပေါ့နော်အဲ့ဒါတော့တေချာဆုံးပဲအဲ့ဒါဆိုဒီနှစ်ခုပါလာပြီဆိုရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ query ဆောက်ရတော့မယ် query ဆောက်ရတော့မယ်ဆိုတော့ $sign တော့ကျွန်တော်နာမည်ကို query လို့ပဲပေးလိုက်မယ်ဒါကြိုက်တဲ့နာမည်ပေးလို့ရတယ်ဥပမာ SUS ဆိုပြီးတော့အဲ့လိုလည်းပေးလို့ရတယ်PRE PAI prepare comma ဒီလိုပုံစံလေး prepare sorry ဒီမှာ connection ကြံခဲ့တော့ sign.con connection ဒါဒီကြံခဲ့လို့เนาะ prepare connection အဲ့မှာကျွန်တော်တို့ဘာထည့်မလဲဆိုတော့ဒီက update လုပ်မှာ update ဆိုတော့ update update မှာသူက table ကဘာ table လဲဆိုတော့ book book info ထင်တာ update book info set update book info တဲ့ဟုတ်တယ် table က book info ဆိုတော့ update ဒီမှာလဲဆိုလို့စစ်ကြည့်လို့ရတယ်เนาะကျွန်တော်တို့မှာ ပြီးရင်ဒါကျွန်တော်ပြပေးမယ်အဲ့မှာ update book in update ပြီးရင် table နာမည် book info ပြီးရတယ် scd setဆိုပြီးတော့ပြီးရင်ကျွန်တော်တို့ကဒီမှာကျတော့ question mark လေးနဲ့သွားမယ်ကျွန်တော်တို့ကဘယ်မှာပြောင်းချင်တာလဲဆိုတော့ပထမပြောင်းချင်တဲ့နေရာဒီကျွန်တော်တို့တစ်ချက်ကြည့်လိုက်မယ်ဒီမှာကသူကသူ့ရဲ့ column ကဘာလေးလဲဆိုတော့ book name ရဲ့ atta ရဲ့နော် atta ရဲ့ဆိုတော့ book book ပြီးရင် name နဲ့အဲ့ဒါ column ရဲ့နာမည်နော် column name ပြီးရင် question mark ပြီးရင်and မဟုတ် sorry ဒါ comma လဲရတယ် comma နော်တစ်ချက်ပြန်ကြည့်ပုံနေနော်ပုံနေပြီးရင်နောက် AUDHO က column name တွေမှားလို့မရဘူး AUDHO က after ပြီးရင် question mark ပြီးရင်ဘယ်တွေကဟာလဲဆိုတာမှပါလာပြီပြင်ကျင်တယ်ဟုတ်တယ်ပြင်ကျင်တယ်ဆိုတာဒီကောင် update လုပ်ရှင်တယ်တဲ့ဒီ book table တွေကကောင်တွေ update လုပ်ရှင်တယ်ဘယ်တွေကဟာလဲဘယ်တွေကဟာလဲဆိုတဲ့အပိုင်းမှာကျွန်တော်တို့ကရှာဖို့အတွက်ကို ID တစ်ခုလိုလာပြီဗျအဲ့တော့ ID မပါဘဲနဲ့ကျွန်တော်တို့ဒီမှာသွားပြီးရှာလို့အဆင်မပြေတော့ဘူးအဲ့တော့ကျွန်တော်တို့ယူလာလဲဒီမှာ ID ကမပါဘူးအဲ့ဒီ ID မပါလာတဲ့အတွက်ကျွန်တော်တို့ကဒီမှာဘယ်ကောင်းကိုပြင်လို့ပြင်ရမှန်းမသိဘူးဒီ ID ကမှတစင်သူကဒီ3တဲကဘယ်ဟာကိုရှာကျင်ပါတယ်လို့ပြောမှသူကရှာမှာလေပြန်ပြင်ကျင်ပါတယ်ပြောမှတဲ့ကောင်ပြန်ပြင်မှာအဲ့တော့ကျွန်တော်တို့အဲ့မှာ3တဲကဆိုတဲ့ဟာကိုသိဖို့အတွက် ID တစ်ခုလိုလာပြီလိုလာတော့ကျွန်တော်တို့ ID ကိုဒီဘက်မှာပြန်ပြီးတော့တစ်ခါတည်းယူရမှာကျွန်တော်တို့ယူရတဲ့နေရာမှာတော့နှစ်ခုပဲယူရတယ်ကျွန်တော် ID တစ်ခုပါထပ်ယူရမယ်အဲ့ ID ယူဖို့အတွက်ကိုကျွန်တော်ကဒီမှာ value ဖမ်းမှာရမှာပေါ့နော်အဲ့ value ဖမ်းဖို့အတွက်ကို ID ကဘယ်ထဲမှာရှိလဲဆိုတော့ကျွန်တော်တို့ယူတဲ့ form ထဲမှာ ID ရောပါရဲ့လားတစ်ချက်ပြန်စစ်ရမယ်
ID ရောပါရလားဆိုဒီမှာလည်းဟိုက ID ကမပါဘူးဗျမပါဘူးဆိုတော့ကျွန်တော်တို့ကဒီကောင်ကိုမပါအောင် ID တခုတော့ထည့်ပေးမှရမယ်အဲ့တော့ကျွန်တော်ဒီမှာဖွက်ပြီးတော့ယူမှရမှာပေါ့နော် INPUT sorry ဒီလိုပေါ့နော် INPUT import type type အမျိုးအစားကကျွန်တော်တို့ DHT test ပေါ့နော် test ကိုသူ့ရဲ့ value က value ကကြတော့ဘာလဲဆိုရင်ကျွန်တော်တို့ဒီမှာ ID ပေါ့ ID ကိုကျွန်တော်တို့ယူရမှာ $sign.id ဆိုရင်ကျွန်တော်တို့အဲ့ကောင်တစ်ခုယူပေးရမယူလို့မရတော့ဟုတ်ပြီနော်အဲ့တော့ဒီမှာ BR ဆိုပြီးတော့တစ်ချောင်းချလိုက် Control S နဲ့နှိပ်သူက ID လေးမှာဖွက်ပြီးတော့တော့မဖွက်ထားသေးဘူးနော် ID လေးယူလာ reflect ခေါ်ကြည့်လိုက်ကျွန်တော်တို့ဟာကို reflect ခေါ်လိုက်ပါရလောက် edit ကိုနှိပ်ပြီးစစ်ကြည့်ဒီမှာ ID လေးပါလာပြီအဲ့ ID လေးယူလာမှကျွန်တော်ကအဲ့ ID နဲ့တခါပြန်ဖမ်းရမှာအဲ့တော့အဲ့ ID ကိုကျွန်တော်ဒီကောင်ထဲကိုနှမ်းပြီးယူလို့ရအောင်ပြတော့ ID ကိုနာမည်ပေးမှရမယ် ID တစ်ခုသတ်မှတ်ပေး ID data ဆိုပြီးတော့ဒီကောင်ကိုနာမည်ပေးလိုက်မယ်နော် ID data ဆိုပြီးတော့အဲ့ ID data လေးကိုကျွန်တော်တို့ကဒီမှာတခါပြန်ယူဆိုတော့ $sign တော့ update လုပ်မဲ့ ID ဒီဘာလဲဆိုတော့ကျွန်တော်တို့ဒီမှာမယူခင်ဒီခဏလေး sorry ဒီမှာမကြည့်နဲ့အောင်ဒီမှာမယူခင်ကျွန်တော်ကဒီမှာပါလာပြီเนาะဒီမှာ update ID လေးပါလာပြီသူက update ID ဆိုပြီးတော့ update ID data ဆိုပြီးတော့ကျွန်တော်ပေးထားတယ်အဲ့တော့အဲ့ကောင်လေးကိုဒီ JavaScript မှာကျွန်တော်တို့ပြန်ရေးရမယ်ကူးလိုက်ပြီးကူးလို့လည်းမရ update ID တဲ့နော်ဒီမှာ ID data လေးထည့်လိုက်တယ်$sign တော့သူ့နာမည်က ID data လို့ကျွန်တော်ပေးခဲ့တယ်သူ့ရဲ့ value ကိုကျွန်တော်တို့ယူမယ်ဆိုပြီးတော့ပေးလိုက်တာဖြစ်တဲ့အတွက်ဒီကောင်လေးဒီ ID လေးဒီကျွန်တော်တို့ပါလာတဲ့ ID လေးကိုလည်းကျွန်တော်တို့ဟိုဘက်ကိုပို့ရမယ်အဲ့တော့ဒီမှာကျွန်တော်တစ်ခုထပ်ထည့်ရမယ်ဒီ ID data ဆိုတဲ့ဟာကိုတစ်ခုကျွန်တော်တို့ထပ်ထည့်ရမယ် ID data ဆိုပြီးတော့ကျွန်တော်တို့ထပ်ထည့်မယ် comma လေးတော့ကိုရမယ်ဟုတ်ပြီနော်အဲ့တော့ comma လေးကိုလိုက်ပြီးဆိုမှဒီကောင်ကဒါရသွားပြီ ID data ရသွားပြီရပြီဒီ ID data ဟိုဘက်ကိုရောက်သွားမယ်ရောက်သွားရင်ကျွန်တော်တို့အဲ့ကောင်ကိုမှ post နဲ့ဖမ်းရတော့မယ်နော် backend ရောက်သွားပြီ backend ရောက်သွားပြီဆိုတော့ဒီမှာဒီကိုရောက်သွားပြီကျွန်တော် update ဒီမှာပါလာခဲ့ရင်ဒါတွေဖမ်းမှာဆိုပြီးတော့သူကပြောထားတာရှိတယ်အဲ့တော့ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ဒီမှာ update ID data လေးပါကျွန်တော်တို့ကတောင်းရမယ်သူ့နာမည်ကိုလည်း ID data ဆိုပြီးတော့ကျွန်တော်ပေးလိုက်တယ်နော်အဲ့တော့ကျွန်တော်တို့ကဒီမှာ ID data လေးရသွားပြီပုံမှန်တိုင်းဒီမှာ update book set ပုံ name နဲ့ ATA နဲ့ထည့်ပြီးသွားပြီဆိုတော့အဲ့ပုံ name ရဲ့နောက်မှာကျွန်တော်တို့ဗာထည့်ရေးရမယ်ဆိုတော့ WHERE where ဆိုပြီးတော့ရေးရမယ်ဝဲပေါ့နော်ဝဲဆိုပြီးတော့ဘယ်တွေကကောင်းလဲဆိုတော့ကျွန်တော်က ID တွေကကောင်းကိုကျွန်တော်တို့ကရှာမအောင် ID တွေကနေရှာမယ်ဆိုပြီးတော့ကျွန်တော်တို့ကဒီလိုမျိုးပြောလိုက်တယ်ဒီ query လေးရေးလိုက်တယ်နော်တကယ်တမ်းဆိုရင်ဒီမှာသူကနာမည်လေးတွေရေးရမယ်အဲ့တော့အဲ့ပုံစံတိုင်းကိုကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့အောက်မှာထုံးစံတိုင်းကျွန်တော်တို့ parent ချမယ် bind parent ချမယ် SQL bind by parent ဆိုပြီးတော့ကျွန်တော်တို့ကနံပါတ်1ပထမဆုံး1ကcomma ခံမယ်ဘာလဲဆိုတော့ $sign တော့ကျွန်တော်တို့ update book name ပေါ့ update book name နဲ့ဒီမှာ update book name ဆိုတာဒီမှာစသုံးတာက update book name column ဖြစ်တဲ့အတွက်1ဆိုပြီးသူ့ကိုစယူပါเนาะပြီးရင် comma ခံမယ်ပြီးရင် PDO ဆိုပြီးတော့ကျွန်တော်တို့ parent ပြီးရင် integer book name ကို integer မဟုတ် string str string ဆိုပြီးတော့ကျွန်တော်တို့ပေးလိုက်မယ်နာမည်ပေးလိုက်မယ်เนาะဟုတ်ပြီအဲ့ဒီတိုင်းပဲကျွန်တော် copy paste 3ကြောင်းကူးလိုက်ပါ3ကြောင်းကူးလိုက်တယ်ဒုတိယဟာမှာကျတော့ကျွန်တော်တို့ဒီဘာဖြစ်မလဲဆိုတော့2လို့ပေးမယ်တတိယဟာဒီ3လို့ပေးမယ်အဲ့တော့ update book name မှာ update book name ကို update ATA ဒီမှာ ATA ဆိုတော့เนาะupdate ATA ရဲ့ variable ကိုကျွန်တော်ဒီမှာထည့်တယ်ပြီးရင် ID အတွက်ကကျတော့လေဒီမှာ ID ကကျတော့ဒီမှာကျွန်တော်ကယူမယ်အဲ့တော့ ID ကိုကျွန်တော်တို့ဒီမှာထည့်အဲ့တော့ဒီ3ခုဒီမှာသူ့နေရာနဲ့သူအစင်လိုက်ဝင်သွားပြီးရင်ဒီ query လေးဒီအလုပ်လုပ်သွားပါလိမ့်မယ်ပုံမှန်ဆိုရင်ဒီထဲမှာဓာတ်ရိုက်ရေးလို့ရတယ်ဆိုပေမဲ့ SQL injection ကြောင်းမလို့ကျွန်တော်တို့ဒီကောင်ကိုဒီလိုမျိုးရေးလိုက်ပါတယ်နော်
video သုံးပြီးတော့ရေးလိုက်ပါတယ်ပြီးပြီဆိုရင် prepare ပြီးသွားပြီ parent ချပြီးသွားပြီဆိုရင်ကျွန်တော်တို့အဲ့ SQL လေးကို execute လုပ်လို့ရပါပြီ execute လုပ်တဲ့အခါမှာသူဒီအောင်မြင်မှုရှိလားမရှိလားကို direct တန်းစစ်လို့ရပါတယ်အဲ့တော့ direct တန်းစစ်မှာဖြစ်တဲ့အတွက်ကျွန်တော် if နဲ့ပဲသွားတော့မယ် if ဆိုပြီးတော့ကျွန်တော်တို့ခုနက execute လုပ်ထားတဲ့ကောင်လေးကို if ထဲကိုထည့်လိုက်ပါတယ်if ထဲကိုဒီလိုထည့်လိုက်ပါတယ်ပြီးရင် curly bracket လေးနဲ့ဒီလိုလေးထည့်လိုက်ပါတယ်ဒီလိုပုံစံလေးဖြစ်သွားတယ် if ထဲကိုဒီမှာခုနက SQL execute ဆိုတာလေးဖြစ်ခဲ့ရင်တဲ့ဘာဖြစ်လဲဆိုတော့ကျွန်တော် echo ထုတ်ပေးမယ်echo စာကြောင်းလေးပဲထုတ်လိုက်တော့အဲ့စာကြောင်းလေးက update လုပ် update ပြုလုပ်ခြင်းအောင်မြင်သည်ပေါ့အဲ့လိုမျိုးလေးရေးပြလိုက်မယ်เนาะအဲ့ဒါလေးကိုဘက်ကပြန်ဖမ်းတဲ့ခါကျတော့ကျွန်တော်တို့ဒီမှာပြန်ဖမ်းရင် ALERD alert ဆိုပြီးတော့အဲ့ပါလာတဲ့ data U လေးကိုပဲကျွန်တော်ပြန်ဖမ်းလိုက်မယ်เนาะအဲ့တော့ကျွန်တော်တို့စမ်းကြည့်ရအောင် reflect ခေါ်ကြည့်လိုက်မယ် reflect ခေါ်ကြည့်လိုက်မယ်ဆိုရင်ဘာကိုပြင်ချင်တာလဲဆိုတော့ဒီအပေါ်ဆုံးနံပါတ် 1 AA ကိုပြင်ချင်တယ် edit ကိုနှိပ်လိုက်တယ်ဒီမှာ AA နဲ့မောင်မောင်နဲ့ပြင်လိုက်ဒီကောင်သွားမပြင်နဲ့เนาะအဲ့ကောင်သွားမပြင်နဲ့ဟုတ်ပြီသွားပြင်ပြင်နဲ့ဆိုတာဒီကောင်လေးစီပါတော့ပါလာတယ်ဒါနဲ့ဒီလိုမျိုးကြီးမြင်နေရရင်အဆင်မပြေဘူးအဲ့တော့ဒီကောင်ကိုကျွန်တော် hidden လုပ်ထားမှအဆင်ပြေမှာအဲ့တော့အဲ့ကောင်ကို hidden လုပ်ထားလိုက်မယ်เนาะ hidden ဘယ်မှာလုပ်မလဲဆိုတော့ကျွန်တော်တို့ဟို backend ကနေသူက form လိုက်ကြီးကြောက်ချလာတာဖြစ်တဲ့အတွက်အဲ့ဒီကခုနကလုပ်ထားတဲ့ဒီ form ထဲမှာသူ့ကို type ကို test လို့မပေးပဲ hidden လုပ်ပေးလိုက်မယ် HIDDEN hidden ဆိုဒါဆိုသူပါတော့ပါလာတယ်ဒါနဲ့မြင်တော့မြင်ရမှာမဟုတ်ဘူးအဲ့လိုပုံစံမျိုးသွားမှာပေါ့เนาะအဲ့တော့ဒီမှာ reflect ပြန်ခေါ်လိုက်ပြီးရင်ကျွန်တော် edit ကိုနှိပ်လိုက်ပြီဆိုဒီလိုပုံစံလေးပေါ်လာပြီဒီမှာ1လေးရတကယ်တမ်းရှိရရှိလိမ့်မယ်ဒါနဲ့မမြင်ရဘူးပေါ့เนาะအဲ့တော့ကျွန်တော်တို့ဒီမှာ BBB ဆိုပြီးတော့ကျွန်တော်ပြောင်းလိုက်မယ် update လုပ်လိုက်မယ် update လုပ်လိုက်ပြီဆိုရင်update ပြီးလို့ချင်းအောင်မြင်သည်ဆိုပြီးတော့ပေါ်လာတယ်ပြီးရင် okay ကိုနှိပ်ကြည့်လိုက်မယ် okay ကိုနှိပ်ကြည့်လိုက်ရင်ဒီမှာသူက reflect မခေါ်တာဖြစ်တဲ့အတွက်စာပြောင်းမှာမဟုတ်အဲ့တော့ reflect ခေါ်ကြည့်လိုက်ဒီမှာ BBB ဆိုပြီးတော့ဒါပြောင်းသွားပြီเนาะအဲ့တော့ BBB ဆိုပြီးတော့ဒါပြောင်းသွားပြီဒါကတော့ကျွန်တော်တို့ update လုပ်တာဖြစ်ပါတယ် update လုပ်တာကိုတခါတည်းတန်းပြီးတော့ update လုပ်ပြတာပေါ့နော် edit ဆိုတဲ့အပိုင်းလာမယ်ဒီ edit ဆိုတဲ့အပိုင်းလာမယ် edit မှာမှတခါ edit ကိုနှိပ်သွားပြီဆိုမှဒီမှာကာဆာလည်းထားလို့ရတယ်နော်ကာဆာဆိုတာသူ style နဲ့ပေးလိုက်ရင်လည်းကာဆာဆိုတာပြောင်းလို့ရတယ်ဒီမှာ edit နှိပ်လိုက်တာ ਨੇ ဒီမှာ AA ဆိုပြီးဒီမှာပေါ်လာတယ်အဲ့ဒီကောင်ကိုဒါကနံပါတ်2ကကောင်ဖြစ်တဲ့အတွက်ဒီကောင်ကို GGG လို့ကျွန်တော်ပေးလိုက်မယ် update နှိပ်တယ်အောင်မြင်တယ်တဲ့ okay ဆိုပြီးတော့ဒီမှာပြီးရင်ကျွန်တော် reflect ခေါ်ကြည့်လိုက်ဒီမှာ GGG ဆိုပြီးတခါတည်းပြောင်းပြီးသားဖြစ်နေပြီเนาะအဲ့တော့ကျွန်တော်တို့ဒါကတော့ update လုပ်တဲ့အပိုင်းဒါဒီမှာရင်ပြီးသွားပါပြီပေါ့เนาะ update ပါတယ် edit ပါတယ် edit ကိုနှိပ်တယ် update လုပ်တယ် update လုပ်ပြီးကျွန်တော်တို့ delete လာမှာပေါ့เนาะ delete ဆိုရင်ဒီ delete ကလုတ်ကိုနှိပ်လိုက်တာ ਨੇ ဒီ row အကြောင်းဒီပျောက်သွားမယ်ပေါ့เนาะအဲ့ဟာကိုကျွန်တော်တို့ဆက်လုပ်အဲ့တော့ကျွန်တော်တို့ delete ကလုတ်ကိုနှိပ်လိုက်ရင်ဆိုတာကနေစမယ်အဲ့တော့ delete ကလုတ်ကိုဆိုတာကစရဲ delete ခလုတ်ကဒီမှာကျွန်တော်ပုံနှိပ်ပေးတဲ့ delete ခလုတ်ကရှိလားကိုတစ်ချက်တော့ကြည့်ကြည့်ရမယ်ဒါ update လုပ်တာပြီးသွားပြီเนาะ insert show table ထဲမှာကျွန်တော်တို့ဒီမှာ delete ဆိုတဲ့ဒီခလုတ်ဒီမှာ delete ဆိုတဲ့ ID ကိုနှိပ်လိုက်ပြီး class ပေါ့เนาะဒီ class ကိုနှိပ်လိုက်ရင်သူ့ရဲ့ ID ကဝင်လာပါဆိုခုနကသဘောတရားနဲ့ edit နဲ့အတူတူပဲဒါနဲ့ update လောက်တော့မရှုပ်ပါဘူးဒီကောင်ရှင်းရှင်းလေးအဲ့တော့ကျွန်တော်တို့ဒီမှာ class delete ကိုနှိပ်လိုက်ရင်အဲ့စမယ်เนาะ class delete ကိုနှိပ်လိုက်ရင်ဆိုတော့ဘာလဲဆိုတော့ဒီမှာရှင်းအောင် comment လေးတွေရေးပါမြန်မာလိုရေးလဲရတယ်ဗျာ update လုပ်တာဆိုပြီးတော့ရေးလိုက် update လုပ်တာဟုတ်ပြီနော်ပြီးရင်ဒီကောင်ကကြတော့ဘာလုပ်တာလဲဆိုတော့ edit လုပ်တာဆိုပြီးရေးလိုက်နော်ဒါ edit လောက်တာဆိုရရေးလိုက်အဲ့ဆိုမရှုပ်တော့ဘူးဗျာပြင်ပိတ်ထားလိုက်ပေါ့ဗျာဒီမှာ edit လောက်တာ edit လောက်တာအခုလုံးမှာပါလဲဆိုတော့ delete လောက်တာပေါ့နော်delete delete delete လောက်တာဆိုရရေးလိုက်မယ်အမှခုနအတိုင်းပဲရေးမယ်$signကျွန်တော်တို့ရေးနေကြအတိုင်းပဲ$sign document on ဒါ jQuery သုံးတာเนาะ document.on အဲ့ဒီမှာကျွန်တော်ဘာလုပ်မှာလဲ click နှိပ်ချင်တာ click ဆိုရ event လုပ်ချင်တာအဲ့မှာကကျွန်တော်
class ကိုနှိပ်မှာနော်ဒီက class ဆိုတော့အဆက်တစ်ဆက်ကိုသုံးတယ်နော်ဟို shit နဲ့မတူ class မှာကျွန်တော် del ဆိုတော့ delete ဆိုတဲ့ဟာကိုနှိပ်လိုက်ရင်တဲ့ဘာလို့မှလဲဆိုတော့ id function ကိုအလုပ်လုပ်ပေးပါဆိုပြီးတော့ကျွန်တော်ပြောတယ်အမှ curly bracket တွေပါရေးပေါ့နော်ဒီမှာဒီလိုပုံစံလေးဖြစ်သွားမယ်အဲ့တော့ delete ဆိုတဲ့ဟာကိုနှိပ်ရင်အလုပ်လုပ်ပေးပါလို့ပြောတယ်အဲ့တော့ elect ပေါ့ထုံးစံတိုင်း elect လေးကတော့ဟိုကိုမသေးကြဘူးထင်ရင်စမ်းကြည့်ပါဆိုတော့ဒီက delete okay ဒါဆက်စားပိုင်းမှာတော့စမ်းကြည့်ပါဦးနောက်ပိုင်းကျရင်လည်းရင်ဝိုင်းရင်တိတ်မလို့တော့ပါဘူး delete ကိုနှိပ်ကြည့်လိုက်မယ်delete okay ဆိုတော့ဒီ event လေးဒီအလုပ်လုပ်နေပြီအဲ့တော့ဟုတ်ပြီဒီကောင်လေးကိုကျွန်တော်ပြန်ဖြတ်လိုက်မယ်ဒီကောင်elect လေးကိုဖြတ်လိုက်တယ်ဖြတ်ပြီးတော့ကျွန်တော်တို့ထုံးစံအတိုင်း $post sorry $post မလုပ်ခင်မှာကျွန်တော် variable id ကိုယူပေးရမယ် id ကဘယ်ကောင်လဲဆိုတော့ this ပေါ့နော်သူ့ရဲ့အထက်ကအဲ့ class ကိုနှိပ်လိုက်တဲ့ခလုတ်ရဲ့id ကိုကျွန်တော်တို့ယူပေးရမယ်အဲ့တော့ attribute ပေါ့ id ဆိုရင် attribute နဲ့သွားတယ်ကျွန်တော်တို့အဲ့ရဲ့ id ကိုကျွန်တော်တို့ဒီလိုမျိုးယူပေးရမယ်အဲ့တော့မှဒီကောင်ဒီ id လေးပါလာမယ်ပါလာတဲ့ id လေးကိုကျွန်တော်ဟိုဘက်မှာပို့ပြီးတော့တခါ delete လုပ်အဲ့တော့ $post ပို့ဆိုပြီးတော့ကျွန်တော်တို့သွားမယ်ပြီးရင်include backend backend.phpအဲ့ဒီကမှာ backend.php တဲကမှာကျွန်တော်တို့ id ဝစ်ဆန်ပေါက်လေးနဲ့ id ဆိုရပို့လိုက်မယ်ပြီးရင် funcdi1 function တခုအဲ့ပြီးရင်ဒီ function လေးအလုပ်လုပ်ပါဆိုပြီးပြောတယ်တွန်ကွင်းလေးနဲ့ထုတ်ခုနပြထားတဲ့ပုံစံအတိုင်းပဲပြီးရင်အဲ့ဒီမှာ curly bracket ထဲကနေ enter ခေါ်မယ်ပြီးရင်ဒီထဲမှာကျွန်တော် value လေးတစ်ခုထည့်မယ်h ဆိုပြီးတော့နာမည်လေးနဲ့တစ်ခုထည့်လိုက်မယ်နော်ထည့်ပြီးတော့ icon လေးကို alert ထုတ်ထားလိုက်ပါ alert ဒီ alert ဆိုပြီးတော့ဒီ h ကိုထုတ်မှာဟုတ်ပြီအဲ့ဒီပဲနော်ဒီ alert လေးကပေါ်ဦးမှာမဟုတ်သေးဘူးဘာလို့လဲဆိုတော့ဒီကောင်ဒီဟိုဘက်ကိုခုမှရောက်တော့မှရှိသေးတယ်ဟိုဘက်ကိုပို့လိုက်ပြီဒီကောင်ကို php ကိုပို့လိုက်ပြီဆို backend ကိုပို့လိုက်ပြီဆိုတော့ backend ပဲရောက်သွားပြီ backend ပဲရောက်သွားပြီဆိုရင်ဒီဟာတွေကဘာကြီးလဲဒါ show table ကြီးရှုပ်တယ်ဆိုရင်ပိတ်ထားလိုက်အခုဒီမှာ update ပြီးသွားပြီကျွန်တော် delete ဘိုင်းကိုရေးမှာပေါ့နော် delete ဒီ delete ကိုကျွန်တော်ရေးမယ်အဲ့မှာလဲခုန if နဲ့ပဲစစ်မယ် is set ပေါ့နော် if set ဆိုရင်နောက်ထပ်တွန်ခွင်းဟိုလက်သိမ်းခွဲတစ်ခုဖွင့်တယ်ပြီးရင်$post ဆိုပြီးတော့ကျွန်တော်တို့သုံးတယ်အဲ့ဒီထဲမှာကျွန်တော်ခုန id ဆိုတာများပါလာခဲ့ရင်ဆိုပြီးတော့ကျွန်တော်ဒီ if နဲ့တွန်ခွင်းလေးစမယ်ပါလာခဲ့ရင်ဘာလုပ်မလဲငါတို့ဒီကောင်ကို id ကို variable တစ်ခုသတ်မှတ်ပေးမယ်ပါလာတဲ့ id က$post ဆိုပြီးတော့အဲဒီကောင်ကိုကျွန်တော်တို့ id တို့ပါလာခဲ့ရင်အဲ့ကောင် variable တစ်ခုယူလိုက်မယ်ပြီးရင်ကျွန်တော်တို့ query တစ်ခုပတ်မယ် query တစ်ခု query variable စဆောက်တော့မယ် query variable စဆောက်ပြီးပြင်မှာ$connection connection မှာကျွန်တော်တို့ prepare ပေါ့နော် prepare ကိုဒီမှာကျွန်တော်တို့ se ဟာ prepare ကို lect/all ဆိုတာ data တွေအားလုံးပေါ့နော် sorry ဒါ delete လုပ်မှာဆိုတော့ delete တန်းသွားလို့ရတယ်ဗျဒီမှာကျွန်တော် slack ကိုအာရုံရောက်နေလို့ဒီမှာကောင်က delete တစ်ခါတည်းတန်းလုပ်မယ်ဆိုရင် delete သူ့ဟာကိုဘာမှအဲ့လောက်ကြီးရှည်ဝေးချင် delete from ဆိုပြီးတော့ပုံနေဘယ်တွေကဝဲ0ဆိုတာသူက0တွေကဟာလားပေါ့အဲ့လိုမျိုးပုံစံသွားမှဖြစ်တဲ့အတွက်သူကဒီ query တိုင်းပဲကုန်သွားမှာသလားဝဲ delete from ပုံနေကိုသူကတော့ဒီမှာကျွန်တော်တို့ဘာခေါ်လဲအဲ့ key ကိုကျွန်တော်မေ့နေလို့အဲ့ဒါလေးနဲ့သူရေးထားတာဗျဒါဟိုမဟုတ်နော် single quote မဟုတ်ဘူးသူအဲ့ဒါလေးနဲ့ရေးထားကျွန်တော်အဲ့ဒီတိုင်းလေးပဲကျွန်တော်ရေးရမှာပဲခွဲနောက်မှာကျွန်တော်တို့ဖြတ်ချင်တဲ့ id ထည့်ပေးရမှာเนาะအဲ့တော့ကျွန်တော်တို့အဲ့တိုင်းလေးပဲရေးမယ်အဲ့တော့ delete deleteပါ delete from table က book book name လား book book info เนาะ delete from book info book info ဘယ်တွေကလဲ where ဟွဲဘယ်စာကြောင်းကိုဖြတ်မှာလဲတဲ့ book info table တွေကစာကြောင်းကိုဖြတ်မယ်เนาะ book info table တွေကစာကြောင်းဆိုတော့ကျွန်တော် id ပေါ့ id ထဲမှာရှိတဲ့ဒီ id ထဲမှာရှိတဲ့စာကြောင်းကိုဖြတ်မယ်ကျွန်တော်ပြောတာအဲ့တော့ကျွန်တော်တို့ဒါဒီမှာရပြီထုံးစံတိုင်းကျွန်တော်တို့ prepare ပြီးသွားပြီဆိုရင် by parent ကျွန်တော်တို့လုပ်ကြရမယ် query မှာ bind by parent 1ပြီးရင်ကျွန်တော်တို့$.id ပေါ့နော် id မှာ pdo ကျွန်တော်တို့ parent string parent ကိုကျွန်တော်တို့က integer ပေးလိုက်ရ parent integer ပေါ့နော် parent integer
ပေးလိုက်ပြီပြီးပြီဆိုတာနဲ့ dollar sign dot h2 ဖြစ်ခဲ့ရင်အဲ့တော့ dollar sign dot uery query ပြီးရင် exe cutexq များဖြစ်ခဲ့ရင်ပေါ့နော်ဒီဟာရှိတယ်အဲ့ဒါကိုကျွန်တော်က if နဲ့ရေးမယ်အဲ့တော့ if ပုံစံကဒီလိုပုံစံရှိတယ် if ဆိုပြီးတော့ဝင်ဒီလိုပုံစံရှိတယ်ဒီလိုပုံစံရှိတယ်ဒါမှန်ခဲ့ရင်ဆိုတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီကောင်ကိုတစ်ခုလုံးကို control h နဲ့ cap နဲ့ဒီလိုမျိုးသွားမယ်အဲ့မှာကျွန်တော်တို့ဒီမှာ semi comma ကြီးတော့မလိုဘူးအဲ့ဒါပြ semi comma ကြီးကိုဖြတ်ပလိုက်ဒီလိုပုံစံလေးရှိမယ်တကယ်လို့များ delete လုပ်တာအောင်မြင်ခဲ့တယ်ဆိုရင် ECH ကိုအကူထုတ်ပေးပါဘာလဲဆိုရင်ကျွန်တော်တို့ data data ဖြတ်ပြီးပါပြီဆိုပြီးတော့စာလေးပြန်ပို့ပေးမယ်ပေါ့နော်အဲ့ဒီပုံစံလေးသွားမယ်အဲ့တော့ရမရကျွန်တော်စမ်းကြည့်တာပေါ့နော်ဒီမှာနော်ဟိုဘက်ကဒီမှာဒီကောင်ကဒီကအကူထုတ်ပြီးသွားတဲ့ခါကျရင်ဒီဘက်ကတခါအလက်ပြန်ထုတ်ထားတာဖြစ်တဲ့အတွက်သူကဒီကိုရောက်တယ်ဒီကမှဒီကောင်ကိုပြန်အလက်ပြန်ထုတ်လို့အဲ့စာလေးပေါ်လာတာနော်ဒီဟာလေးအကြောင်းအလက်ကလေးဖန်လာတာအဲ့တော့အဲ့ဒါရမရကိုကျွန်တော်တို့စမ်းကြည့်မယ် reflect ခေါ်မယ်ပြီးရင်ကျွန်တော် delete ဆိုတာကိုနှိပ်ကြည့်မယ်နော်ဒီ bbb ဆိုတဲ့အပေါ်က delete ကိုကျွန်တော်ဖြတ်ကြည့်လိုက်မယ်နေဦးဒီမှာတကောင်ပါလာညှိနေတယ်မသိဘူးဘာတွေလာပါနေတာလဲအချက်လက်ဖြတ်ပြီးပါပြီတဲ့ဒါရင်းနဲ့ဟိုဘက်ကဟာရင်းတွေပါဒီဘက်မှာလာပါနေအဲ့ဒါကျွန်တော်တို့တခုညှိဒီမှာ reflect ခေါ်ကြည့်လိုက်အဲ့ဒီတစ်ချောင်းတော့ပျောက်သွားတယ်ဒါနဲ့ဘာတွေလာပါနေမှမသိဘူးအဲ့ဒါကိုတစ်ချက်ကျွန်တော်တို့ပြန်ကြည့်မယ်နော်ပြန်ကြည့်မယ်ဆိုတော့ကျွန်တော်တို့ဒီဘက်က ID ဆိုပြီးတော့ပို့လိုက်တာပဲဒါနဲ့အဲ့ ID လို့ပို့လိုက်တဲ့ဟာဒီ backend ကိုရောက်သွားပြီ backend ကိုရောက်သွားတဲ့အခါကျရင်သူ ID နဲ့ပြန်ဖမ်းတယ်ဒီမှာလဲ ID အဲ့မှာဘာသွားတွေ့လဲဆိုတော့ကိုကပို့လိုက်တဲ့ ID ကိုဒီအပေါ်မှာတွေ့လာ edit လုပ်တဲ့ဟာမှာလဲ ID ဆိုတဲ့စာနဲ့ပဲပို့ထားတော့ဒီ name နှစ်ခုထပ်နေတယ် name နှစ်ခုထပ်နေတော့ဘာဖြစ်လဲဆိုတော့ဒီအလုပ်လုပ်လဲဒီအလုပ်ကိုလည်းသွားလုပ်တယ်ဒီအလုပ်ကိုလည်းသွားလုပ်တယ်အဲ့လိုမျိုးနှစ်ခုသွားအလုပ်လုပ်နေတာဗျအဲ့လိုဟာမျိုးကြတော့ဒါမဖြစ်သင့်ဘူးပေါ့နော်အဲ့ဒါဖြစ်တာပေါ့နော်အဲ့ဒါဖြစ်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီဒီထဲမှာတော့ငါဒီ ID ရှိနေပြီမဖြစ်တော့အဲ့တော့ငါနာမည်တစ်ခုနဲ့ပေးမှရမယ်အဲ့တော့အတက်နိုင်ဆုံးအဲ့လိုမျိုးတွေညှိတာတွေဖြစ်တတ်တယ်ဖြစ်တတ်တဲ့အတွက်ဘယ်လိုမျိုးပေးရင်အကောင်းဆုံးလဲဆိုတော့အကောင်းဆုံးနည်းကကျွန်တော်တို့နာမည်တစ်ခုပေးလိုက် var ဆိုပြီးတော့var ဆိုပြီးတော့နာမည်တစ်ခုပေးလိုက်အဲ့ကောင်ကို de တစ်ခုခုပေါ့ဗျာ de delete ဆိုပြီးတော့ဒီမှာနာမည်ပေးလိုက် delete ပေါ့အဲ့လိုမျိုးနာမည်ပေးပြီးတော့အဲ့နာမည်တွေကိုပဲထိုက်ရိုက်ဖမ်းတာကပို့ပြီးတော့အဆင်ပြေတယ်ဗျာသိလား delete ကိုသူပေးမလို့ဘူးနဲ့အဲ့ဆို del ပေါ့ဗျာ delete ကသူ့ထဲမှာသွားပြီးတော့အဲ့လိုမျိုးထိုက်ရိုက်ကဲ keyword ကသုံးခွင့်မရှိတဲ့ keyword ဖြစ်နေတဲ့အတွက်ကျွန်တော် del လို့ပဲပေးလိုက်တယ်เนาะအဲ့ del ဆိုတဲ့ဟာလေးကိုလည်း ID လေးပို့သလိုပဲသူကကျွန်တော်တို့ comma လေးခံပြီးတော့ရှေ့ကနေပို့လိုက်အဲ့တော့မှားစရာအကြောင်းမရှိတော့ဒီမှာ delete ဆိုရင်ဒီလိုစာလေးနဲ့ပို့ပေါ့နော်ဒီအပေါ်မှာဆိုလဲကျွန်တော်စာလေးနဲ့မပို့ဘူးဒါနဲ့ဒီမှာပို့ပြီဆိုရင်ဒီလိုမျိုးသူ့ကို name လေးနာမည်လေးတစ်ခုပေးပြီးတော့အဲ့နာမည်လေးကိုပဲဒီကနေပို့လိုက် DS ဆိုတာလေးပို့လိုက်တယ်ပို့လိုက်တဲ့ဖြစ်တဲ့အတွက်ဒီဘက်မှာ DS ဆိုတာလေးဖမ်းလိုက်လို့သူကပါတယ်ဆိုရင်သူအလုပ်လုပ်တယ်ပေါ့နော်အဲ့လိုမျိုးတွေအဲ့တော့ကျွန်တော်တစ်ချက်ပြန်စမ်းမယ် reflect ခေါ်ကြည့်မယ်delete ကိုနှိပ်ကြည့်လိုက်မယ်ဒီကောင်ပါသေးတယ်ဗျ okay ဆိုပြီးတော့ကျွန်တော်နှိပ်လိုက်မယ်နော် okay ဆိုပြီးတော့ကျွန်တော်နှိပ်လိုက်မယ် reflect ခေါ်ကြည့်မယ်နေဒီကတော့ပျောက်သွားပြီဖြိုင်းနဲ့တကြောင်ပဲကျန်တော့တယ်မပြည့်သေးဘူးအဲ့တော့တစ်ခုဒီမှာပြန်ထည့်လိုက်ချက်လက်ဟုတ်လားဗောနော် data တွေဒီမှာသူကထည့်နေတာh ဆိုပြီးတော့ dd ဆို insert ထည့်လိုက်ပြီးရင် reflect ခေါ်လိုက်ဗောနော် reflect ခေါ်ရင်ဒီမှာ3ကြောင်းလောက်ဖြစ်သွားပြန်3ကြောင်းဖြစ်သွားဟိဆိုတော့အဲ့မှာကျွန်တော်တို့ delete ပြန်လုပ်မယ် delete ပြန်လုပ်တာကိုဒီမှာမရဘူးဖြစ်နေဟုတ်ပြီအဲ့တော့အဲ့မှာတစ်ခါလေကြာရင်ဘာဖြစ်တက်လဲဆိုတော့ reflect ခေါ်ရင်တော့ပြတ်တယ်ခုနကကျွန်တော်လည်းဒီမှာပြန်ထားပြီးသားဗျဒီမှာ delete ဆိုပြီးတော့ဒီမှာဒါလေးကိုဒီလိုရေးထားလိုက်တယ်နော်ဒီမှာ delete ဆိုတဲ့စာလေးများပါခဲ့ရင်ဆိုဖြစ်တဲ့အတွက်ဒီကောင်ညှိစရာတော့အကြောင်းတော့မရှိတော့ဘူးဗျာနော်ဒါနဲ့ဒီဘက်မှာသူက ID ဒီမှာသူကကျွန်တော်ပို့တဲ့နေရာမှာဒီမှာ ID ဆိုတဲ့ name နဲ့ပို့တာဖြစ်တဲ့အတွက်ဒီ ID ကလည်းဒီမှာလာပြီးတော့ညှိဒီ ID မှာလာညှိအဲ့တော့ဒီကောင်ကိုလည်းကျွန်တော်ပြန်ပြင်မယ်ဒီကောင်ကို edit ဆိုတဲ့စာနဲ့ပဲပို့တော့မယ်နော်အဲ့တော့ဒီမှာ edit ကိုပြန်ဖွင့်မယ် edit မှာလည်းကျွန်တော်စာလေးနဲ့ပဲပို့မယ် var ဆိုပြီးတော့ edit ဆိုပြီးတော့ပို့မယ်ဒေါ်လာအဲ့မှာနာမည်ကကြတော့လေ edit ဆိုတဲ့နာမည်နဲ့ပဲပို့မယ်နော်အဲ့တော့ဒီမှာတစ်ခုပါထည့်ရမလဲဆိုတော့ edit
edit ဆိုပြီးတော့အဖွင့်ပိတ်လေးတစ်ခုရဲ့နောက် edit edit ဆိုပြီးပြင် comma လေးကုတ်လိုက်ဒါလေးတစ်ခုတူလာရှုပ်တယ်ဆိုဒီလိုလေးကြီး under ခောက်လိုက်ဒီပုံစံလေးနော်အဲ့မှာ edit ဆိုတာလေးတစ်ခုပါသွားအဲ့ edit လေးကိုကျွန်တော်တို့ဟိုဘက်က backend မှာပြန်ဖမ်းဒီဖမ်းတဲ့ကောင်လေးနှိမ်သွားတူနေလို့ရှုပ်တာနော်အဲ့လိုဒီမှာ edit လို့ပြောင်းလိုက်တော့အဲ့ဆိုရင်တော့မထက်တော့ဘူးကျွန်တော် reflect ပြန်ခေါ်မယ် reflect ခေါ်ပြီးတော့နှစ်ခုကြံသေးတယ်တစ်ခုကိုဖြတ်မယ် delete ဆိုပြီးတော့delete ဖြတ်ပြီးပါပြီဆိုပြီးတော့ပေါ်လာတယ်အဲ့တော့ဒီကောင်ပြတ်သွားပြီ okay နော်ဒါရနော်အဲ့တော့ဒီမှာဒါထည့်လို့ရတယ်ကွက်ပြီးရင် reflect ခေါ်လိုက်ပါနော် reflect ခေါ်ကြည့်လိုက်ဟုတ်ပြီ okay ဒီလောက်ဆိုရင်ဒါ insert update delete တော့ပြီးပါပြီရှေ့သင်ခန်းစာမှာကျွန်တော်အဲ့ reload တွေဘာတွေကို reflect ခေါ်ကြမလို့ပဲနဲ့လောက်တာတွေဘာတွေကိုဘယ်လိုလုပ်ရမလဲဆိုတာတွေကိုကျွန်တော်ဆက်ပြမယ်เนาะအခုတော့ဒီသင်ခန်းစာမှာတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်